ဒီနေ့သာသနာတော်နှစ်2556ခုနှစ်ဩဇာတက္ကရာ1384ခုနှစ်အတင်းဇူလ15ရက်ပြည့်နှစ် 2022 ခုနှစ်အောက်တိုဘာလ20ရက်စနေနေ့နာနဲ့ဘိန်းချိန်ခါကာလသမယတို့နိုင်ရှမ်းပြည်နယ်တောင်ပိုင်းကလောင်းမြို့နယ်ဆေဦးမြို့အေသာကျောင်းတက်အတွင်းရှိမုဂ္ဂဝိပဿနာအောင်ဓမ္မမင်္ဂလာဓမ္မယုံတွင်ပြုလုပ်ဆင်ရင်ကျမအပ်သောအခြေခံဝိပဿနာ၁၀ရက်အလုတ်ဘေးတရားစခန်းပွဲဤစတုတ္ထမြောက်နေဖြစ်ပါတယ်ဒီနေ့ယောဂီသူတော်ကောင်းအပေါင်းတို့နေ့အဖြစ်အမိတို့ရဲ့နာနဲ့ဒိဋ္ဌိနဲ့နာချရမှာတော့ပဋိစ္စသမုပ္ပါဒ်နေနဲ့စာကနားမလဲသွားတတော်စိတ်မကောင်းမဖြစ်သွားကိုလူညံ့လို့လည်းယူဆပြီးသွားအဲ့လိုဆိုတဲ့အခါကျတော့ဒီနေ့ယောဂီသူတော်ကောင်းပေါင်းတို့အနေနဲ့တနည်းအားဖြင့်တော့လေးတော့တွေ့တယ်လောက်ကြည့်တော့လူနေမလဲတော့မသိဘူးပေါ့ချုပ်ဓမ္မဂတိကတွေကဒါအလွတ်ကြက်ထားတာရှိပုံသေးနည်းတစ်ခုယူထားဦးရင်တို့ကြတော့ပုံသေးနည်းမကန်တာဒီမှာလာဟောရတာတော့မှလွတ်လွတ်လပ်လပ်သိမရှိတဲ့အခါကျတော့နောက်တစ်ကြိမ်ဟောဖို့တော့တော့ခက်ခဲသွားတယ်။ဇလုံးဆောင်လွတ်လပ်မှုခံနေတဲ့ပုံလေးဘာတကောင်ကြီးဘုံထက်ကောထဲထားခံရတယ်လို့ပဲ။ဒီကောရေကန်ထက်ကငါရေဘုံထက်ကရေဘုံထက်ကိုရောက်အောင်ခေါ်ထည့်လိုက်တယ်လို့ပဲ။လွတ်လပ်မှုရှိခြင်းကြက်တဲ့အချိန်ကကျတော့အလုတ်လောက်ရတာချွန်ချွန်ကြီးကြီးရှိဘူး။အစည်းကမ်းတဲ့ပုံလေးကလနာတဲ့ဟာဟုတ်ပါဖြစ်တဲ့အခါကျတော့ဘောင်တွဲမှာဝင်ရတာလွတ်လပ်မှုရှိဘူး။ဥစဉ်တော့ကြတော့လွတ်လွတ်လပ်လပ်ပဲလုပ်နေကြဖြစ်တော့ငကောလဲပုံသေးနီးကျလောက်တတ်တဲ့အသိဉာဏ်ဘာမှလာဘူး။အရှင်လူဝဲသဘောထားရှင်တဲ့မြတ်ဗုဒ္ဓရဲ့ဒေသနာလဲဝိပစ္စဝါဒီဖြစ်လို့ခွဲခြားမယ်စစ်စစ်ရမယ်ဝေဖန်မယ်သုံးသပ်စစ်စစ်ခွဲခြားဝေဖန်သုံးသပ်ပြီးမိမိအတွက်ဘလောက်ကျိုးရှိတယ်ကြောင်းနဲ့အကျိုးတေချာစနစ်တကျလေးချင်းချင်းသုံးပါပြီးတော့မှလှုပ်တဲ့ဥစ္စာတွေလှုပ်မလှုပ်တဲ့မလှုပ်ပဲနဲ့နေရမို့ဆိုဘဝကအချိန်တိတ်တူတယ်တူတော့တဲ့ကာလမှာလောင်ဝဝနဲ့အချိန်ကုန်သွားရင်တိတ်ပြီးမရှိဘူးဒါကြောင့်မလို့ဥစဉ်တို့အချိန်နေနဲ့အချိန်ခါရဲ့အပေါ်မှာအကြောင်းနဲ့အကျိုးစနစ်တကျတေချာဆူဆန်းပြီးတော့ဒံလို့ရှိမှလှုပ်ချင်တယ်ဒါမို့မရှိဘူးသူတွေလည်းဒါမို့မရှိဘူးကိုတွေလည်းဒါမို့မရှိဘူးဆိုချက်ကောင်လူပန်းပြီးဒီချင်းပါမှထွက်လာအဲကြောင့်မလို့ဘာလို့လဲဆိုတော့လုံးလုံးလတ်လတ်ပဲလောက်ချင်တာဖြစ်တော့နောက်တစ်ချိန်တော့ဟောဖို့တော့ခက်ခက်သွားအဲ့တော့ကိုအနေနဲ့လည်းပဲကိုပြန်လည်ပြီးတော့သုံးသမိသွားတယ်ဘလို့သုံးသမိသွားတယ်လဲဆိုကိုအလုပ်တွေအများကြီးခြံသေးတယ်အဲ့ဒါတော့အမျက်ထွက်သွားမှာပေါ့ဆက်လက်ပြီးတော့ကိုပိုင်ကိုတိုင်အလုပ်တည်နေဖို့အရှိအတွက်ဘလို့လိုအပ်သေးတယ်ဆိုတဲ့ဟာကိုကိုယ့်ရဲ့ချင်းချက်ကိုယ့်ရဲ့အနေချက်တွေပြန်ပြီးတော့မြင်မိတယ်အဲ့ဒါတွေကိုဖြစ်ဆက်ဖို့အရေးအတွက်ဟာမိမိအတွက်အရေးအကြီးဆုံးချက်ဆိုတာလည်းသိရှိနားလည်သွားဘုရားဗျာရှင်ရဲ့ဓာတိသနာတော်ဟာတိတ်ကောင်းတယ်လူသားတို့ရဲ့ချုပ်နှောင်ခန်းနေရတဲ့စိတ်ဓာတ်တွေကိုလွတ်လပ်သွားအောင်ကင်းရှင်းသွားအောင်ဘုရားကလမ်းညွန်ပြနိုင်တဲ့ဆွမ်းအားရှိတယ်။တို့တွေကနေအဲ့ဒါညံမမီလို့ဥစဉ်တို့အခုလို့ဟောနေတယ်ဆိုတာဥစဉ်တရားမဟုတ်ပါဘူး။ဘုရားဖျားရှင်တရားပါပဲ။ဘုရားဖျားရှင်တရားကိုဥစဉ်တို့ကနေပြီးတော့မှရည်ရည်လဲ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 ပတ်ပတ်မရှင်းပြနိုင်လို့သာတို့သူတော်ကောင်းအပေါင်းတို့အနေအချင်းကောင်းမှမသိကြတာ။တကယ်တမ်းပြောတဲ့အတိုင်းလုံးလုပ်တဲ့အတိုင်းသိလာတဲ့အချိန်ကကြတော့အလုံးအမတန်ရှင်းတယ်ဘဝကိုလွတ်လပ်သွားစေတဲ့ငြိမ်းချမ်းသွားစေတဲ့စိတ်ထဲမှာအမတအားရရှာကောင်းတယ်ဘုရားတရားတော်အဲ့လိုဆိုတဲ့အခါကျတော့အဲ့ဒီမှာဒါဘုရားလေးလေးရှင်းတတ်တော့ဘုရားလူတယ်ဘုလိအဲ့ဒါတော့ကြီးကြီးအဲ့ဒါကိုဘုရားဖျားရှင်ဟောအပ်တဲ့ဓမ္မဒေသနာကိုမဟုတ်ကိုရှာတော့ကြီးကနေပြီးတော့အဲ့ဒီမှာလူသားတွေမှပုဂ္ဂိုလ်ရင်းနားလည်စေဖို့ဆိုပြီးတော့ရည်ရွယ်ပြီးတော့မှအဲ့ဒါရှာတော်ကြီးကနေပြီးတော့မှနတ်လည်လွယ်တဲ့အနည်းနဲ့
သုံးပြုပြီးတော့မှသဆင့်ထားဟောသို့သောဆရာတော်ကြီးရဲ့တရားရတော်မှာဒီနေ့ဓမ္မလူရဲ့နားနဲ့ဆင်တော့အလံဝေးနေရှာလံဝေးနေတဲ့အခါတတော်တမန်နားမလည်နဲ့အဲ့ဒါဥစဉ်တို့ကနေပြီးတော့အဲ့ဒါကိုထပ်ပြီးတော့ကျူးစမ်းကြည့်ရတာပေါ့ဥစဉ်တို့ကဒီမှာတရားလာဟောတယ်လို့ဆိုပေမဲ့ဆရာလာလောက်တာမဟုတ်ဘူးတပည့်လာခံတယ်နန်းလာတဲ့ခံတယ်မဟုတ်လက်တွေ့တောင်ပေါ့ယောဂီကဥစဉ်ဆရာရွေးတာဥစဉ်တပည့်ယောဂီကဆရာအဲ့ဒါကိုပြောတဲ့ဥစ္စာနားလည်သလားမလည်ဘူးလားအမလည်သေးဘူးကိုညံ့နေသေးတယ်အဲ့ဒါဆိုဆက်ပြီးတော့လိတ်လာအောင်ကိုတော့အဲ့ကိုကကိုအဲ့လိုသင်တန်းကိုကကိုရှူရအဲ့တော့ဒါအယောဂီတွေရှိမှဥရံသင်္တန်းတက်နေတာအသင်္တန်းတက်နေတော့ဒီနေ့ဒုဒုယောဂီကတော့သင်္တန်းတက်လို့တိုက်ကောင်းဆုံးယောဂီဖြစ်နေတယ်ဒီမှာအကြထပ်ပါတော့အဲ့ဒါဥစဉ်တို့မနေ့နဲ့ဆာကဘာပြောသွားသလဲပရိစ္ဆေသမုပ္ပါဒ်နဲ့ဆက်ဆက်ပြီးတော့မှအပြန်ဆိုအောင်ပြအဲ့ဒီနောက်ပိုင်းမှာအဲ့ဒါကိုနားမလဲလို့မရဘူးနားလဲအောင်လုပ်မရနဲ့ဘာလို့ရနားမလဲဖြစ်မလို့ခန္ဓာ၅ပါးရဲ့တတ္တစနစ်၈ပါးရဲ့အဲ့ဒါနဲ့တွောင်းနောက်ပြီးတော့ခုအောက်မှာလက်လမ်းမိတဲ့စိတ်တဏှုပ္ပတနာရှုပွားနေဆိုတဲ့ဟာတတ္တကိုတွောင်းအဲ့တော့ခန္ဓာ၅ပါးကထပ်ပါတော့တတ္တစနစ်၈ပါးနဲ့အောက်မှာရှိတဲ့အတွင်းဧည့်သည်စိတ်၆မျိုးအဲ့ဒါဆိုကြပါတတ္တစနေ၈ပါးကိုအဲ့ဒီမှာအခန္ဓာ၆ပါးအခန္ဓာ၆ပါးကအစိုးဆုံးမောင်းမျက်စိအကြည်နားအကြည်နှာခေါင်းအကြည်ရှာအကြည်ကိုယ်အကြည်စိတ်နောက်တစ်ခုကအဒိဋ္ဌ၆ပါးအဒိဋ္ဌ၆ပါးကအစင်အပန်းအနာရတာတွေ့ကြည့်เสียကြံတွေ့เสียနောက်အပွင့်တ6ပါးကမြင်စိတ်ကြားစိတ်နာစိတ်သာစိတ်နမကောင်းစိတ်ဝေဒောစိတ်တစ်ခါထပ်ဆိုပါဦးမြေစီအကြည်နာအကြည်နှာကြည်ရှာအကြည်ဘူအကြည်စိတ်အရှင်အဘာအနာအရသာဒိဋ္ဌိစရာဇံတွေးစရာမြေစိတ်ဈာစိတ်နာစိတ်သာစိတ်ခန္ဓာကောင်းစိတ်ဒေတောစိတ်ကဲအောက်မှာရှိတဲ့စိတ်တဏှုပတနာရှုပွားနည်းကိုတစ်ခါတွေ့ရအောင်အတွင်းဧပေစိတ်၆မျိုးဆိုပြီးတော့နောက်မှာပါတယ်ခဲ့အဲ့ဒါကိုအတွင်းဧည့်သည်စိတ်6မျိုးအပြင်ဧည့်သည်စိတ်အပြင်ဧည့်သည်စိတ်5မျိုးအတွင်းဧည့်သည်စိတ်6မျိုးအပြင်ဧည့်သည်စိတ်5မျိုးအရင်ဆုံးဆိုရအောင်အပြင်ဧည့်သည်စိတ်5မျိုးကဘာလဲတော့ဉာဏ်စိတ်ဈာစိတ်နာစိတ်သာစိတ်ယာနာကောင်းစိတ်အတွင်းဧည့်သည်6ပါးကလောဘစိတ်ဒေါသစိတ်မောဟစိတ်အလောဘစိတ်အတောသာစိတ်နောက်ဒေဒထံစီတိုက်ဟုတ်ပြီနောက်ပြီးတော့မှအောက်မှာအိန္ဒေစိတ်နှစ်ခုဆိုပြီးတော့ပါတယ်လေကိုထောက်သောစိတ်လေကိုသွင်းသောစိတ်အဲ့ဒါကြီးဦးဇင်းတို့ရှင်းကြအောင်နောက်တစ်ခုလည်းပဲဆိုပါဦးဦးဇင်းတို့ဒီမှာခါတိုင်းဟာဆာရွက်ပေါ်မှာယောဂီများသိရှိရန်လိုအပ်သောအချက်များဆိုပြီးတော့ဆိုတော့လုံငိမ့်မှုကိုရလို့သူများသည်တရားအလုံးဝါများအာထုတ်ကြရာ၌အမာတိကိုစေဥစွာတည်အောင်လို့ဒိဋ္ဌိနဲ့ပညာကိုဖယ်ဖွာပရမတ္တကုဟုကိုတွေးအောင်ရှာသေးရှိလာသည့်ခန္ဓာပရမကိုမိစ္ဆာလက္ခဏာစသည်ထင်အောင်ရှုဒုက္ခသစ္စာစသည်ပြီးအောင်လို့သိမြင်လာသည့်ဒုက္ခထုတ်ဆုံးသွားသည့်အထိရှုကြည့်
ခန္ဓာဒုက္ခထုတ်ဆုံးပါပါကလွတ်ငြိမ်မှုကိုဒီကမောချသိရှိရပါလိမ့်မည်။အေးအဲ့ဒီမှာတူယောဂီသူတော်ကောင်းပေါင်းတော့ကိုရှေ့ဥစွာဝိပဿနာရှုတော့မယ်ဆိုရင်တိတ်ချင်းနဲ့ပညာကိုခွာတိတ်ချင်းနဲ့ပညာကိုဖယ်ခွာပရမတ္တကုကုကိုတွေ့အောင်ရှာအဲ့ဒါပဲနားလည်ရစောစောနားတော့မှပြောတဲ့ဉာဏ်စိတ်ကြီးဉာဏ်စိတ်ဉာဏ်စိတ်ကြီးအဲ့ဒီထက်မှပေါင်းပါသွားလိမ့်မယ်အဲ့ဒါဒီနေ့မနဲ့တော့အဲ့ဒီမှာပဋိစ္စသမုပ္ပါဒ်ဆက်ဝိုင်းမလဲပဲနဲ့အဲ့ဒီဆက်ဝိုင်းဟာတခါတည်းသူယောဂီတွေကိုယောဂီတွေရဲ့တဏ္ဍာမှာရှိတဲ့အရာကိုတခါတည်းရှင်းတော့အောင်ကြိုးစားကြည့်ရတာပေါ့အဲ့ဒါအဲ့ဒါမှပဲနားလည်အဲ့လိုဆိုတဲ့အခါကျတော့ရှေးဥစွာဒိဋ္ဌိခွာဒိဋ္ဌိနဲ့ပညာကိုဖယ်ခွာမယ်ဒိဋ္ဌိနဲ့ပညာကိုဖယ်ခွာမယ်ဆိုတဲ့အခါကျတော့ဒိဋ္ဌိကဘာလဲသက်ကာယဒိဋ္ဌိစာလိုလည်းပြောဦးမယ်ဘာဒိဋ္ဌိပါလဲသက်ကာယဒိဋ္ဌိသံတော့ကာယသက်ကာယပရမတ္ထအချင်းချင်းရှားရှိတဲ့ကိုယ်ကြီးကိုငါသူတပတ်ရောက်ချမိမ့်မလို့အမေမပရမထအချင်းထင်ရှားရှိတဲ့ကိုကိုငါလို့အမေမပြောစမ်းပါလေတော့ပရမထအချင်းထင်ရှားရှိတဲ့ကိုကိုငါလို့အမေမလားအယူမလားငါလို့ယူဆွဲထားတာပေါ့လက်ခံထားတာပေါ့အဲ့ဒါကမလဲဆိုတိုက်ချီပါတယ်လေအဲ့ဒီတိတ်ချီကိုခွာရမယ်တဲ့တိတ်ချီခွာတိတ်ချီမခွာဘဲနဲ့ဝိပဿနာရှုရဆိုရင်ခကြီးမတူဘူးမှန်ပါပါဗျာတိတ်ချီဆိုတာလည်းပဲမိမိတို့ရဲ့တဏ္ဍာမှာရှိနေသေးတယ်ဆိုရင်အပယ်နဲ့ဥစားမကွဲဘူးမင်းညာကပြောပြတတ်တယ်လေမှန်ပါပါအဲ့တော့တိတ်ကြောက်ဆရာကောင်းတဲ့ဒီတိတ်ချီကိုဘာလို့ ਆ မှာလဲဖက်ခွာဖက်ခွာတဲ့အခါရိုးရိုးဖက်ခွာမလားနိမ့်နိမ့်ဖက်ခွာမလားဆိုတော့အလင်းအမြန်ဖက်ခွာတတ္တိယဝိယဩမန်သောတရှမနောဝမတ္တကေတက္ကရဒိဋ္ဌိံဘာနာယသတောပိတ်ကိုပြိပါစေလို့ပုဒ္ဒကမင်းနာတုဒ္ဒကရီနားမလဲဘူးသူပြောတဲ့ဟာကအဲ့တော့ပါဠိလိုချင်းနေတော့နားမလဲနားမလဲတဲ့အချိန်ကတော့မြန်မာလိုပြောရင်တော့တိတ်ချီကိုမြန်မြန်ခွာအဲ့လိုပြောတာမြန်မာလူကြတော့ဘယ်လိုလဲတိတ်ချီမြန်အရေးတကြီးခွာအရေးတကြီးဆိုဘလို့အရေးကြီးသလဲလို့ဆိုတဲ့အခါကျတော့ဥခေါင်းမှာမီးလောင်းနေတယ်သူတယောက်မိမငိမ့်သေးနဲ့အောင်တိတ်ချီအရင်ခွာလဲဟုတ်တယ်အရေးမကြီးဘူးလားအရေးကြီးတာပူဇင်ဟောတာလားဖယားဟောတာလားအေးဖယားကဟောပြထားတာအဲ့ဒါခေါင်းအမိအရင်မငိမ့်တာနဲ့အိုးတိတ်ချီအရင်ခွာဘလို့ရည်ကြည်တုံးကြည်ခေါင်းမီးလောင်လို့ဒိန်ဒိန်သွားပါစေအဲ့ဒီဒိန်တိတ်ချီกว่าပြီးဒိန်အပယ်မလားဘူးမိအရင်ဆုံးငိမ့်နေမဲ့ဒိတ်ချီနဲ့နေပြီးဒိန်သွားရင်တော့အဲ့ဒါအပယ်သွားမယ်အဲ့တော့အပယ်လေးပုံမရောက်ချင်ဘူးဆိုရင်ဒိတ်ချီခွာမယ်အဲ့လိုပြောတာတရားလောက်ဝမ်းမြအားထုတ်တဲ့အချိန်ကကျတော့ဘုရမဆက်ဆက်ကိုသိမြင်ခြင်းနဲ့ဆိုရင်ဘာလို့ ਆ မှာလဲတိတ်ချီခွာမယ်တဲ့လည်းပြောတာလူတယောက်ကနေပြီးတော့သူများနေပြီးတော့မှဟောလိုင်းနဲ့ပစ်ပေါက်လိုက်နေရင်မှစူးနေတယ်ပေါ့ရှေ့တုန်းကတော့ဒါရှေ့ရဲ့အလုံးလုံးဒီနေ့လမ်းဆိုတာနားမလဲတော့ဘူးလမ်းနားမလဲတော့လို့အဲ့ဒီမှာသနနဲ့ပြက်လိုက်တဲ့ကြည်ဆန်တော်ကြီးရင်မှခံနေတယ်ပေါ့အဲ့ဒီခံနေတဲ့ကြည်ဆန်တော်ကြီးအရင်ဆုံးမဆွဲထုတ်လိုက်ပါနဲ့အိုးတိတ်ချီအရင်ခွာလိုက်အောင်နဲ့သင်သေးသောသေးတိတ်ချီခွာရင်နဲ့သေးတယ်ဆိုရင်အပင်မရောက်ဘူးအဲ့ဒါကြောင့်မလို့အရင်မကြည့်ဘူးလက်ကြည့်တာလားရင်ဝလန်စုဥခေါင်းမီလောင်တိတ်ချီအမြန်ရှောင်ပြောစမ်းပါလေတော့ရင်ဝလိုင်းအေးဇင်ဝမှာလန်ဆူးနေတယ်ဥခေါမှာမိလောင်နေတယ်အဲ့ဒါမနှုတ်သေးအောင်မဖယ်သေးနိုင်အောင်တိတ်ချီအရင်ခွာလိုက်အောင်လို့ဒီလိုပြောတာနော်ဟုတ်ပြီတို့အဲ့ဆိုအရင်မကြည့်ဘူးလားကြည့်တာလားကြည့်တဲ့အချိန်ကကျတော့တိတ်ချီကိုခွာ
ဒိဋ္ဌိခွာတဲ့အချိန်မှာရှင်းဥစွာဒိညာသိနဲ့အရင်ခွာမယ်။ဘာနဲ့အရင်ခွာမှာလဲ။အဲဒိညာသိဆိုတာကအဲ့ဒါညာတပရိညာလို့ခေါ်တယ်။ဆာလမလုံးချက်တော့နော်။ဒိညာသိနဲ့အရင်ဆုံးခွာ။ပြီးပြီဆိုတဲ့အချိန်ကကျတော့ဒုတိယပွားရင်းနဲ့ခွာရမယ်။ဒုတိယအချက်ပါတယ်လေဗျ။ပွားရင်းနဲ့ဖဲခွာမယ်ပွားရင်းနဲ့ဖဲခွာတယ်ဆိုတာဝင်လေနဲ့ထွက်လေထွက်လေနဲ့ဝင်လေတဲ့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 နေတဲ့အချိန်မှာအဲ့ဒါတိုက်ချစ်ခွာနေတာပဲအဲ့ဒီအချိန်ကကျတော့ဝင်လေရငါဟုတ်သလားထွက်လေရငါဟုတ်သလားဝင်လေလည်းငါမဟုတ်ဘူးထွက်လေလည်းငါမဟုတ်ဘူးဆိုတော့တိုက်ချစ်ပြီးခွာမနေဘူးလားအဲ့ဒါဘာနဲ့ခွာတာလဲအပွားနဲ့ခွာတာအဲ့လိုအဲ့ဒါကြတော့ဆာလုံပြောတဲ့အခါကြတော့ဒီရဏပရိညာပြောင်းပြိုင်ကိုပြောနေတာတကယ်ဥစေတကယ်ဥစံချေသူယောဂီတွေနော်နားမလည်ပဲနေမှာဆိုလို့သဘောအရင်ဆုံးပြောပြီးဆာလုံပေါ်တင်ရတာအဲ့လိုမဟုတ်ဘဲနဲ့မနေ့နဲ့ဆာရင်နဲ့ဆာထိုးပြလဲငါယောဂီတွေသမားတော့လဲခေါင်းလိုက်မူးမူးပြီးတော့ပါဆိုကြောင့်မသိခုနတကမကြီးတောင်းရလာချော်လဲဦးစံတပိတော်မှာတော့တောသူတောင်းတိုင်းဆိုဆာလဲမတင်အောင်ဆာလဲမတောင်းဖျားရှင်ဖျားပါဟောသွားကြုံနဲ့နားမလဲသနာလိုက်တာလေအဲ့တော့ဒါလည်းမုကဝိပဿနာဆိုတဲ့ဆိုင်ပုတ်ပေါ်မှာဟောရတာဖြစ်လို့မထိုးပြတော့လည်းမဖြစ်ဘူးထိုးပြပြန်တော့လဲသူတို့ကနားမလဲတဲ့အခါကျတော့သူတို့နားမလဲကိုနားမလဲကိုနားမလဲသူနားမလဲဆိုတော့အနားမလဲတာချင်းချင်းပွင့်ဆက်လေပါပတ်တက်ချက်မပါဝင်လေအလုံးဆိုတဲ့အခါကျတော့ကြားတဲ့ခုလူခုလူအောင်ဒီအောင်တဲ့ဖူတီခုချင်းနဲ့အဆုံးသာနေကုန်းချော်တဲ့အခါကျတော့ဘုန်းကြီးကဒီနေ့ကောင်မချင်နာဘူးဒီနေ့ကောင်မချင်နာတာနဲ့ပဲညတရားဖော်လို့မကောင်းတော့ဘူးအဲ့လိုဖြစ်သွားခဲ့အဲ့လိုဆိုတဲ့အခါကျတော့အချမ်းထဲမှာအချင်းကုံသွားတာပဲဖတ်တယ်။အဲ့ဒါကတိကတ္တဉာဏ်စီစဉ်းစားရတာပေါ့။ကိုယောဂီကဘလို့နားလည်အောင်ဟောမှလဲဆိုတာစဉ်းစား။စဉ်းစားကြည့်လိုက်တဲ့အချိန်ကဆိုတော့အခုဒိဋ္ဌိခွာတယ်ဆိုတာပရိစ္ဆေသမုပ္ပါနဲ့ခွာမှခွာတယ်လို့ဆိုပေမဲ့လို့ဟောဒီဘွားနေတဲ့အချိန်မှာမကွာနေဘူးလား။ကွာနေတာလား။ကွာနေတဲ့အချိန်မဘွားရင်တော့မကွာဘူးနော်။ကွာရင်တော့ကွာ။ပွင့်တော့ကွာနေတဲ့အခါကျတော့အဲ့ဒီဝင်လေရလဲငါမဟုတ်ဘူးထွက်လေရလဲငါမဟုတ်ဟုတ်သလားဟုတ်ပါဘူးဝင်လေထွက်လေကိုငါလို့လှုပ်ထားမယ်ဆိုရင်ဘာနဲ့ရှုနေတာလဲတန်ချင်းနဲ့ရှုနေတယ်ဝင်လေလဲငါမဟုတ်ဘူးထွက်လေလဲငါမဟုတ်ငါဟုတ်သလားမဟုတ်ဘူးလားဆိုဥစဉ်ပြောတယ်မယုံနဲ့ကွာကူစစ်စစ်ရတယ်ကိုကိုကိုစစ်စစ်ကြည့်ဝင်လေနဲ့ထွက်လေကိုတရားလုံးဆိုတာကိုယ်တိုင်သိအောင်လို့လုပ်တာသူများပြောတဲ့စကားမှန်နဲ့နှိုင်းယွန်ပြီးမျက်စိလဲခဲ့တာတပံတရာလုံးအခုတည်းကလဲနေလို့ရှိပြီသူများကောင်းလိုက်ကောင်းပါလားသူများဆိုရင်လိုက်ဆိုတာဟုတ်သလားမဟုတ်လားသူများဟိုလိုတဲ့အော်အဲ့လိုလားဟဲ့လိုရတဲ့အော်အေးအဲ့လိုလားသူများပြောတဲ့ခေါင်းငိုင်နေရတဲ့ဘဝဆိုပါတော့ပုတ်တင်ယူဘဝပေါ့ပုတ်တင်လို့လူလိုက်ခေါင်းငိုင်ငိုင်ကြတာလေအဲ့လိုမဖြစ်အောင်တော့တရားအားထုတ်တာဂုတိစစ်ရဘုဥစဉ်ဟောတဲ့တရားဥစဉ်ပြောတဲ့အသိဟုတ်သလားမဟုတ်လားလို့စစ်စစ်ကြည့်ရတယ်တန်တဲ့ရဖြစ်နိုင်လားမေးလျှောက်ရတယ်အဲ့ဒါတပိတော်မရှင်းဘူးဗျာသူတို့ကတော့တော်တော်တော်တဲ့ဟိုင်းပဲဦးရင်းစီလာချော်လို့တိုက်မရှိဘူးသူကရှင်းနေပြီးတိုင်းနဲ့တူပါတယ်မဟုတ်ဘူးတန်တရားကဘုံမဖြစ်တာအဲ့ဒါတလို့ရှုံးဟောတာတော့မှတန်တရားမဖြစ်ဦးရင်းကအတော်ထူးဆန်းတယ်သူယုတ်ကြည့်တယ်ပဲဆိုပြီးတော့အဲ့ဒါတော်တော်ကြီးအသိဉာဏ်ကြီးတဲ့လူယူဆနေတယ်ဒီမှာကိုကသာရှုံးနေသူတို့ကရှင်းနေနေတူတယ်အဲ့ဒါအဲ့တော့ဘာလို့လဲဆိုတော့အဲ့ဒီကိုယ်ကိုယ်ဝင်နေပြီးတော့နာထားတဲ့တရားခန္ဓာမှာတွေ့အောင်ရှာနာထားတဲ့တရားဘာလဲတော့ခန္ဓာမှာတွေ့အောင်ရှာရှာလို့တွေ့လာတဲ့ဟာသိအောင်လုပ်ရမယ်ရှာလို့တွေ့လာတဲ့ဟာသူများပြောလို့သိရမှာလားကိုယ်တိုင်သိရမှာကိုယ်တိုင်သိမှဉာဏ်ဖြစ်မယ်ပေါ့
သူများပြောလို့ပြီးတဲ့ဟာဒိဋ္ဌိမျက်ပြောလို့ပြီးတဲ့ဟာတွေကဒိဋ္ဌိတွေပဲတံ္ဍရာလုံးမှာအမမအရင်ရင်းမှဖြစ်တာနော်အမေရနေသင်ပြီးခဲ့တာငါသားငါသမီးအော်အဲ့ဒါနေပြီစီအဲ့ဒါနေခြံနေရအမားတွေကြီးအဲ့ဒါတွေအတိတ်ကြီးကြီးဟုတ်ဘူးလားအဲ့လိုပြောတော့ခုလိုခုလိုဖြစ်ကုန်နေတူတယ်တို့အမေပါတော်လာမလဲအမေပြောတဲ့ဟာပဲဖြစ်ဖြစ်အဖေပြောတဲ့ဟာပဲဖြစ်ဖြစ်ပြောချင်တဲ့လူပြောပါစေဖယားဟောတာပဲအမှန်ဖြစ်တယ်ဘာသူပြောတာမှအမှန်မဟုတ်ဘူးဖယားကခန္ဓာကြည့်ပြီးတော့မှပြောထားတာတကယ်အမှန်စစ်ကိုဆိုလိုတာပေါ့တခိုင်းဥစ္စာကြည့်လောကအမှန်သမုဒိအမှန်ရဲ့နောက်ပြီးတော့ပရမတ္ထအမှန်လို့၄မျိုးရှိတာကိုအဲ့ဒီ၄မျိုးရှိတဲ့အထက်မှာအခုပရမတ္ထအမှန်ကိုပြောနေတာလေသမုဒိအမှန်ကိုပြောနေတာလားပရမတ္ထအမှန်ကိုပြောတာလားပရမတ္ထအမှန်အဲ့ဒါကိုပြောနေတာအဲ့တော့ပရမတ္ထအမှန်ဆိုတော့ပရမတ္ထကိုမိမိတို့သိဖို့မလိုဘူးလားလို့တာလားပရမတ္ထကိုသိဖို့ဆိုတော့အခုဝင်တဲ့လေနဲ့ထွက်တဲ့လေကဘာလဲစာလုံးပြောတော့ပရမပဲအဲ့ဒါသကလုံးကကြီးကြီးကျယ်ကျယ်ဖြစ်နေတို့တို့လည်းဖြစ်ဖြစ်ဘူးလေအိုးတို့နဲ့တောင်းနဲ့တူတယ်သကလုံးကြီးလို့တော့နော်ပရမအိဆိုတော့ဟိုးဆက်ကြဝလာမိုင်းအောင်မိတာမိလူလို့ဒီစကလုံးရောတုန်နဲ့တောင်းနေတူတယ်ဘယ်ဟုတ်မှလဲပရမဆိုတာပါဠိစကလုံးပရမဆိုတာအမှန်ရှိနေတဲ့အရာကိုပြောတာတကယ်ရှိနေတဲ့အရာအမှန်တကယ်ရှိနေတဲ့အရာကိုပရမလို့ခေါ်တယ်ပြောစမ်းပါလေနော်အဲ့ဒါဆိုဝင်လေထွက်လေရမရှိနေဘူးလားသူများပြောလို့ရှိတာလားပင်ကွာရှိတာလားဖယားခေါ်လို့ရှိတာလားမိမိတန်တမရှိတာလားဦးစင်ပြောလို့ရှိတာလားဒုကိုအတွင်းထဲမှာရှိနေတာလားအဲ့ဒီပင်ကိုသဘောမူလဗုဒ္ဓရဲ့သဘောကြီးအချိန်မရွေးရှိနေတာအဲ့ဒါကိုဘာလို့ရမှာလဲသိအောင်လို့အဲ့ဒီသိနေတဲ့အချိန်မှာဘာပဲနေတယ်လဲဆိုရင်တချို့ပင်နေတာဘာပဲနေတာလဲအတိတ်ကြီးပဲပြီးသားဖြစ်နေဝင်လေထွက်လေကိုလောက်နော်ဝင်လေထွက်လေဒါအဲ့ဒီမှာဝင်လေထွက်လေရှုတဲ့လူလဲဝင်လေထွက်လေလောက်ပေါ့ဖြစ်ပြရှုတဲ့လူလဲဖြစ်ပြလောက်ပေါ့ခန္ဓာမှာတစ်ခုခုပြီးနေတယ်ဆိုရင်ငါသူဆိုတဲ့ဟာမေ့နေတယ်လေမေ့နေသလားမမေ့ဘူးလားမေ့ပါဘူးဟာဒီနေ့မနေ့အဟုတ်လို့မလဲပြတော့ဒီချင်းပြောတော့နည်းနည်းနားလည်လိုက်ဝမ်းသာစရာကောင်းတယ်ဟုတ်မလားညတရားဟောကောင်းတော့မှာပဲတခါယူဆစရာအဲ့လိုဆိုတဲ့အခါကျတော့အဲ့ဒါကဘာလဲဆိုတော့ဒိဋ္ဌိကိုဘာနဲ့ပယ်နေသလဲလို့မေးအပွားညာနဲ့ပယ်တာပြောစမ်းပါလေအေးအဲ့ဒီအပွားညာနဲ့ပြီးတော့မှနောက်ကျတော့အဲ့ဒီမှာတဖြည်းဖြည်းရှူရင်းပွားရင်းကနေယနေ့မှတရက်ရက်တိတ်တိတ်တဖြတ်ဖြတ်တလက်လက်ကနေတတိတိဖြစ်လာမှာပေါ့တတိတိဖြစ်လာပြီးတော့အဲ့ဒီဖြစ်ပြတဲ့မြင်လို့ဖြစ်ပြတဲ့ချုပ်ဆုံးသွားတဲ့အချိန်ကျတော့ဒိဋ္ဌိကိုအပြီးတိုင်ပယ်တာပါတယ်လေအဲ့ဒီလိုကြည့်ကြ။ဘာနဲ့ပဲသတ်တာလဲဆိုမဲ့ညာနဲ့ပဲသတ်ပလိုက်တာ။ဘာနဲ့ပဲသတ်လဲ။အေးမဲ့ညာနဲ့ပဲသတ်ပလိုက်တယ်။မဲ့ညာနဲ့ပဲသတ်လိုက်တဲ့အချိန်ကကြတော့ဒိဋ္ဌိတွေလုံးဝမရှိတော့ဘူးပေါ့။အဲ့ဒါကြတော့အပယ်ညာနဲ့ပဲသတ်တာ။ဘာလဲ။အမဲ့ညာနဲ့ပေါ့နော်။အေးအဲ့ဒီမညာနဲ့ပဲသဖို့အရေးကြီးအပွားညာနဲ့ပဲရတာပဲအပွားညာနဲ့ပဲနိုင်ဖို့အရေးကြီးသိညာဆိုတဲ့ဉာဏ်တပညာအတိနဲ့မိမိတို့အနေနဲ့အရင်ဆုံးပဲနိုင်ဖို့အရေးအတွက်တရားနာတာပဲသူများမှမဟုတ်ပြရင်သိနိုင်မှာမလားဗျာဘုရားသံဃာတလျှောက်လုံးဝနေမသိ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 နဲ့နေခဲ့တာဖြစ်တဲ့အတွက်မိမိတို့ရဲ့စိတ်ထဲမှာမိမိရဲ့ခန္ဓာကိုငါငါငါလို့လုပ်ပြီးတော့ဆွဲလာခဲ့တာတဏှာထဲနာခဲ့တာမှန်ပါပါဒီနေ့လည်းပဲအဲ့ဒီဟာအဟုတ်ငါကိုအဟုတ်လို့ပြီးတော့တခွန်လုံးချုပ်ပြီးတော့ငါလို့ထင်လာခဲ့တဲ့အရာကြီးကိုတရားမှမနိုင်ဘလို့မှမသိနိုင်ဘူးဗျာမှန်ပါပါတရားနာဖို့ဆိုတာလေဖယားရှင်ဟောပြခဲ့မှနာလို့ရတာဘုရားရှင်ဟောပြခဲ့လို့နားလို့ရတယ်ဥစဉ်တို့တဆင်ပြောပြနေတယ်ဒီမှာအဲ့တော့တဆင်ပြောပြနေတဲ့အချိန်မှာဒီနေ့မှာအဲ့ဒီ
ဒီလိုကြိုတင်ပြီးတော့တရားနာကြတဲ့အသည့်နဲ့ပေးဟတာပေါ့ငါမဟုတ်ဘူးဟာငါဆိုတာအခေါ်သက်သက်သာရှိတယ်ဟာဒီလိုနားလျက်ငါဆိုတာတကယ်ရှိကြလားအခေါ်သက်သက်ပဲရှိတာလားအခေါ်သက်သက်ကအခေါ်ကဒိညာအခေါ်ဆိုတာကကိုယ်ခန္ဓာကိုယ်ထဲမှာကိုယ့်ကိုယ်သေချာစစ်စစ်ကြည့်ငါရှိတယ်လားမရှိဘူးလားရှိပါဘူးညာနဲ့ရှိရမယ်နော်ဘလို့မရှိတာလဲလို့မရှိဘူးလို့ပြောလို့လည်းမပြီးသေးဘူးပေါ့မရှိဘူးလို့အရင်ဆုံးသိအောင်လုပ်ထားရမှာပေါ့တခါယူဆန့်ဆွဲမရှိဘူးဒါပေမဲ့မရှိဘူးဆိုလို့ရှိရင်အဲ့ဒီမှာဒီခန္ဓာကိုယ်ကငါဟုတ်ဘူးလားစဉ်းစားကြည့်ရမလို့ဘူးလားငါ့အမြင်နဲ့ငါမဟုတ်ဘူးလို့လုပ်ရမယ်ဆိုတော့တော်တော်ခက်တဲ့အလုပ်ကြီးပဲဒါလွယ်သလားခက်သလားကြာခက်တာပေါ့တူတန္တရာတစ်ချက်လုံးကငါဆိုပြီးလောက်ခဲ့တာလေအခုကျတော့ငါမဟုတ်ဘူးလို့သိအောင်လုပ်ရမယ်ဆိုတော့လွယ်တဲ့ကိစ္စတော့စမ်းကျင်ဖက်ယောဂီတို့တတိရှိရပြတ်တတ်သမားကိုငါမဟုတ်ဘူးယုံနာဒီလိုလောက်အောင်ဘယ်လိုလောက်အောင်မာလာယုံနာလားဟုတ်အတွင်းထဲမှာတကယ်သဘာဝအရှိဘူးကြည်လေဝင်လေထွက်လေကယုတ်ဝင်လေထွက်လေကအဲ့ဒါကိုတိနေတာကလမ်းဝင်လေထွက်လေရှိတဲ့အချိန်မှာဒါပဲရှိတယ်မလားဒါကလွဲလို့ပါရှိသေးတော့ပြန်မာတော့ငါရှာကြည့်စမ်းမရှိတာကိုအရှိလောက်ပြီးအဟုတ်ထင်တာလားအဲ့ဒါဘာလို့လဲတိုက်ပြီမရှိတာကိုအရှိလောက်အဟုတ်ထင်တာလားအာအဲ့ဒီတိုက်ကြည့်သည်ဘယ်မှာကနေတယ်လဲဆိုဒိညာပေါ်အများဆုံးကတ်တယ်တခါယူဆန်ဆိုရယ်ဘယ်မှာအများဆုံးကတ်တာလဲဒိညာမှာအများဆုံးကတ်နေတယ်ဒိညာမှာအများဆုံးကတ်နေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဒိညာကိုဘာလောက်ပြလိုက်ရမှာလဲဆိုခွာထုတ်ပြလိုက်ရပင်ဏတန်တပတ်တော်အနိစ္စာတိခရေနာပတ္တိတိဝိပဿနာသူများယုံကြည်အောင်လို့လည်းပဲဆိုပြသေးတယ်အဲ့ဒါကမရတရားနဲ့တကယ်တော့ရတာပါဘယ်အလွဆိုတဲ့အခါကျတော့ဘုရားဟောတယ်လို့သိနေချင်လို့ဘောကိုယ့်ကိုအယမဲ့အယံကရောဆောဟောနေတယ်လို့ထင်ပါဆိုလို့ယုံကြည်မှုရအောင်လို့အဲ့ဒါဆိုပြသေးတယ်လွယ်တော့လွယ်တာမဟုတ်ဘူးဘုန်းကြီးဓမ္မဂတိကတရားပြဟောဘုန်းကြီးလောက်ရတာလေအဲ့ဒါသူများယုံကြည်အောင်လည်းတတော်လို့ရတာအဲ့ဒီကောင်းပြီအဲ့ဒါဆိုရင်အဲ့ဒီတိုက်ချီကအများဆုံးပဲမှာကတ်နေတာလေပညာသာသူပညာကိုကတ်နေတဲ့ဆိုရင်ပညာခွာထောင်းမှာပေါ့ဘာလို့ပညာကိုခွာမယ်ပညာကိုခွာဆိုတဲ့အခါကျတော့အဲ့ဒီမှာပညာဒီနာမပညာဒီသန္တာနာပညာတိသမုဟပညာသောစာလုံးလျှောက်ပါလေကွာထပါတော့အခေါ်သက်သက်ပါရှိတယ်တကယ်မရှိတဲ့အရာကိုဗါတယ်တော့ပညာတကယ်မရှိဘဲနဲ့အခေါ်သက်သက်ပါရှိတဲ့အရာကဗါတယ်တော့ပညာဟောဒီဓမ္မယုံကြီးလို့ပြောနေတာဒီဓမ္မယုံကြီးကအခေါ်သက်သက်ပဲရှိတယ်တကယ်မရှိဘူးအဲ့ဒါကိုသိအောင်လုပ်ရမယ်ဥပမာဓမ္မယုံဆိုတာဟုတ်မဟုတ်အမိုးကအမိုးသက်သက်ခွာချကြည့်လိုက်နောက်ပြီးတော့မျက်နှာကျမျက်နှာကျသက်သက်ခွာချကြည့်လိုက်နာယံကနာယံသက်သက်ခွာချကြည့်လိုက်အေးအချင်းသက်သက်စုပုံထားလိုက်ခဲ့ဓမ္မယုံရှာစားရှိသလားမရှိဘူးလားဒါဆိုလို့ရှိရင်ဓမ္မယုံဆိုတဲ့အခေါ်ဟာဘာလဲဆိုရင်အော်ပညာပဲပေါ့ဘာတဲ့တော့အဲ့ဒါအကုန်လုံးဟောဒီမှာသဲတွေပြီးလာတွေထုံနေပြီးတော့အင်္ဂတိတွေနောက်ပြီးတော့ဗာလဲဆိုသစ်သားတွေအပေါ်ကနေတို့တွေအဲ့ဒါတွေကိုပေါင်းစုပြီးတော့သူ့ဆင်ညာသူ့နေရာအချို့တစလောက်လိုက်တဲ့အချိန်ကကြတော့အဲ့ဒီအုပ်သဲပြီးလာနေကြော့တို့ဒီသားလင်းဓမ္မယုံဆိုပြီးဖြစ်လာတာပဲဟုတ်သလားတကယ်မူရင်းကဘယ်လိုလဲတော့အုပ်တွေပဲရီကြောက်တယ်ပြိလာတယ်ထုံးတယ်အဲ့တော့သူစနစ်တကျလက်သမားကနေပြီးတော့သူ့နေရာနဲ့သူ့နေရာနဲ့သူ့နေရာနဲ့သူလောက်လိုက်တော့ဒီလူဖြစ်လာခါကြမှာအဲ့ဒါဘာလဲဓမ္မယုံလို့ခေါ်တယ်
အခေါ်သက်သက်ပဲရှိတယ်တကယ်ရှိတာဟုတ်ရဲ့လားသဘောပေါ်ရဲ့လားသဘောပေါ်ဟုတ်ပြီဟုတ်ပြီဟုတ်ပြီသဘောပေါ်တယ်သူတို့တကယ်သဘောပေါ်တယ်ကိုနေစားတော့အဲ့လိုဆိုတဲ့အခါကျတော့အဲ့ဒီမှာဒီဓမ္မယုံကိုဓမ္မယုံလို့ခေါ်တဲ့ဟာဒုတိယချက်ပြောအောင်မယ်အမိုးကအမိုးသတ္တခွာချကြည့်လိုက်ထုံရောက်ဒိညာလည်းပဲအဲ့ဒီတစ္တာတွေတစ္တာတွေသူနေရာသက်သက်ခွာချကြည့်လိုက်။အော်အင်းဒီဒီလည်းပဲအဲ့ဒီမှာတစ်ခုစီတစ်ခုစီထောင်းဖြုံပြီးတော့သူနေရာသူနေရာသူနေရာပုံထားကြည့်လိုက်ဓမ္မယုံရှိသေးသလား။ရှိတော့ဘာကြောင့်မရှိတော့တာလဲဆိုရင်တကယ်မရှိလို့ဘာကြောင့်လဲ။တကယ်မရှိဘူးတကယ်မရှိဘူး။ဒါဖြင့်အဲ့ဒီစိုးစိုးကပြောနေတဲ့အဲ့ဒီမှာဒီအမိုးတွေသုတ်တွေပြိလက်တွေဆိုတာလည်းတကယ်မရှိပါဘူးတကယ်ရှိမရှိဆိုတာအဲ့ဒီသုတ်တွေလည်းပဲမီးရှို့လိုက်အရင်ဖြောပြီးရှိလားမရှိတော့ဒါဆိုသုတ်ဆိုလည်းအခေါ်သက်သက်သာရှိတယ်ပေါ့တစ်သားဆိုရင်လည်းမီးရှို့လိုက်ပါဖြစ်သွားမှာလဲပြဖြစ်သွားမှာပဲဒါဆိုတစ်သားရှိသေးလားအဲ့ဒါဆိုရင်အဲ့ဒါဒီပါတယ်နော်ပညာမရှိတာကိုအရှိလောက်ပြီးခေါ်ဝေါ်သမောက်ထားလို့ပညာအင်္ဂတေဆိုတာလည်းပဲတကယ်တော့မရှိပါဘူးဗျအဲ့ဒါထုံတွင်းနဲ့ထည့်ပြီးတော့မှဟောမိမင်းကထုံကြည့်အင်္ဂတေကြော့တယ်လားထုံဖြစ်သွားမှာလားအဲ့ဒါဆိုလို့ရှိရင်ဒီကြော့တယ်ရဲ့နာမည်မပြောင်းသွားဘူးလားအဲ့ဆိုအမျိုးမျိုးပြောင်းတယ်ပြောင်းနေတဲ့အခါမူရင်းမှရှိနေတဲ့အရာကဘာလဲပြာဆိုတာလည်းပဲလူညံ့သွားအဲ့ဒါတော့တကယ်ရှိနေမရှိဘူးလဲရှိလားပြာဆိုတာကလူညံ့တဲ့သဘောနော်ပြာဆိုတာကဘာတဲ့တော့လူညံ့တဲ့သဘောဟောဒီထုံဖြစ်သွားတဲ့မိဖို့ထဲကိုထည့်ပြီးတော့မှအောက်ကမိနဲ့ထို့ထုံဖြစ်သွားတဲ့အချိန်ကကြတော့လည်းပဲအဲ့ဒီထုံလည်းပဲမလူညံ့လဲလူညံ့သွားတော့သူတွေဘာတွေကနေပြီးတော့မှအဲ့ဒီမှာအကုန်လုံးအရေးဖြော်ပြောနေတဲ့အချိန်မှာမပြော်သွားဘူးလားပြော်သွားသလားတန်းဆိုလူညံ့ချင်းရဲ့ပြော်ချင်းရဲ့ဒီနေဖူပဲရှိတယ်ပေါ့လူညံ့နေဆိုတာဘာတူလဲဆိုဘာတူပြီးလူညံ့နေဆိုတာအဲ့ဒါတကယ်အရှိပြော်သွားတာဆိုတာလည်းပဲဘာတူပြီးပြော်သွားတာလည်းပဲပထဝီဆိုတကယ်ဥစ္စာဆွေရေပထဝီမှာအမျိုးအများကြီးရှိတယ်ခုနှစ်မျိုးထိကြအောင်ရှိတယ်နော်မာချင်းကြမ်းချင်းလေးချင်းပေါ့ချင်းပြော့ချင်းချော့ချင်းအဲ့ဒီပထဝီရဲ့သဘောတတိလေးတွေဟာတကယ်ရှိနေတဲ့အရာကြီးအဲ့ဒါအဲ့ဒီပထဝီလို့ခေါ်နေတဲ့ဟာအဲ့ဒါယုံနဲ့အတူတူဘာနဲ့အတူတူပါလဲဗျာယုံနဲ့အတူတူအဲ့ဒါတော့တကယ်ရှိနေတယ်အဲ့တော့အဲ့ဒီမှာစောစောကပြောခဲ့တဲ့အဲ့ဒီအဘွားတုတ်တဲ့အကြီးဖြော်လိုက်တော့အကြီးပြော်သွားတယ်ဤတဲ့အခါပြန်မမာဘူးလားမာတဲ့အခါကျတော့လဲပါတယ်နော်ပထဝီရဲ့သဘောသဘောဝတွေပဲသဘောပေါ်တယ်မလားတန်ဆိုရင်နူးညံ့ချင်းမာချင်းဆိုတဲ့သဘောပဲရှိတယ်ပင်ကွာတမာယုံလို့ရှိရလားသူတွေသဲတွေပြိလက်တွေဆိုတော့တကယ်ရှိတာလားတကယ်တကယ်ရှိတာဘာနဲ့ဘာပဲရှိတာလဲမာချင်းပြော့ချင်းချမ်းချင်းအဲ့ဒါပဲရှိတယ်နူညံချင်းသာဒီသဘောဟာဘာသဘောလဲယုတ်ပြောစမ်းပါလေနော်မိမိတို့ရဲ့ခန္ဓာယုတ်ဆိုတာတစ်လုံးပေါ်ထည့်အောင်ရအောင်ပဲတခါယူစမ်းစီယုတ်ပါလေနော်ယုတ်ပရမတ်ကိုပြောတော့မယ်ပရမတ်နဲ့ပြညာနဲ့ဆက်ဆက်ပြီးတော့ပြောမယ်ဆက်ဆက်ပြီးတော့ပြောမယ်ဆိုတာကနံပါတ်၁ကဘာလဲဆိုစိတ်ပြောစမ်းပါလေနော်နံပါတ်၂ကစေတသိက်ဒါစိတ်စေတသိက်ယုတ်ပြောစမ်းစိတ်စေတသိက်ယုတ်အဲ့ဒါကတကယ်တကယ်ရှိတဲ့ပရမတ်သဘောကိုပြောတာအတကယ်တကယ်ရှိနေတယ်ဆိုတော့မိမိခန္ဓာကိုယ်ပြန်စစ်စစ်ကြည့်လိုက်အောင်ပြန်စစ်စစ်တော့တို့ဥညာနဲ့မစစ်စစ်ရပါဘူးကိုယ့်ကိုယ်ပြန်စစ်စစ်ပါကိုယ့်ကိုယ်ပြန်စစ်စစ်ကြည့်တဲ့အခါကျတော့ဟောဒီမှာဩခဲ့တဲ့တော်ဘုန်းကြီးဆိုပြီးတော့ခဲ့တဲ့တော်ဘုန်းကြီးပေါ့ခဲ့တဲ့တော်ဘုန်းကြီးရပါတယ်တော့ဖုန်ကြီးတို့ကြီးညိုနေတဲ့အရာကြီးဆိုတော့အရင်နဲ့ဥပမာပေးလို့မရဘူးအကြီးညိုပြက်ပြီးတော့ဖုန်နဲ့တရားခေါ်လို့မရတော့နေဘူးထပ်ပါတော့အဲ့ဒီမှာမိမိကိုယ်ကိုသူ့ကိုယ်ကိုတကယ်တည်တည်ချာချာကြည့်ကြည့်စမ်းကြည့်တဲ့အခါမိမိကိုယ်ကို
အဘိုးဂိမ်းကြီးရဲ့အခါဘာတွေ့လဲနဖူးတွေ့ဘာတွေ့တာနဖူးဆိုတဲ့ဟာကိုစမ်းကြည့်လိုက်မာတာလားပျော့တာလားမာတယ်ဒါဆိုနဖူးရှိသလားမာတာရှိတာဟောမာတာကဘာတူလဲတော့ရုပ်ရုပ်ပဲပြောပါဆိုတကယ်ဥစ္စာဆိုရင်ဒီရင်တစ်ခါလုံးပတူအဘောဒေဇောဝါရုံနဲ့အချိန်ကုန်သွားလို့ငါဒီမြတ်အကျယ်ခံအကြောင်းမပြောတော့ဘူးရုပ်ပဲထားပါတော့ဟုတ်လားသူတို့မနာဘူးတဲ့တရားကြီးကိုသရပရိသတ်သမုပ္ပါလင်းနေတိုင်းငါ့ဓမ္မပထဝီအာဘောဒိန်သောဝါယောဆိုတော့ကုလကမ္မနဲ့ဖြစ်ကုန်တော့ဟိုနိုင်ရောမှာပဲဆိုပြီးတော့အဲ့ဒါအတည့်ရခံရတယ်မပြောတော့ဘူးအဲ့ဒါဆိုရောက်ဘာလဲတော့စိတ်စိတ်တသိရောက်ဒါဆိုရင်အဲ့ဒီရောက်ဆိုတဲ့ဟာအခြားအပြင်ပိုက်တာရောက်အစ္ဆတရောက်လို့မျိုးရှိတယ်ဘာလဲတော့အပြင်ရောက်အတွင်းရောက်စာလို့ပြောတော့ပိုက်တာရောက်အစ္ဆတရောက်နှမျိုးရှိတယ်နော်အဲ့တော့အခုအဲ့ဒီနှမျိုးလုံးကိုဆက်ဆက်ပြီးတော့သိကြည့်ရအောင်ဆိုတော့အခေါ်ကတော့နဖူးလို့ခေါ်တာကပညာနဖူးလို့ခေါ်တာကဘာလဲတော့အဲ့ဒီနဖူးကိုတကယ်စမ်းကြည့်တဲ့အခါကျတော့နဖူးတွေ့တာလားမာတာတွေ့တာလားအဲ့ဒီမာတဲ့သဘောလေးတွေဟာဘာတွေတော့ယောအပြုံးပြီးတန်စင်တကယ်ရှိနေတာကရုပ်ပဲရှိတယ်ဘောရုပ်ဝဲရှိတယ်နဖူးရှိသလားရုပ်ဝဲရှိတာလားရုပ်ဝဲရှိတယ်မပြောဆိုခါကြမှာပြောချင်ပြောချင်ဖြစ်နေပတိဖို့ရှိအောင်နောက်ပြီးတော့နှရွက်ဘာလဲတော့ဘုန်းကြီးကနေပြီးတော့ဟောလို့လောက်ပြလို့ဘုန်းကြီးနှရွက်ပဲမကြည့်နဲ့သူနှရွက်ကိုနှရွက်လည်းရှိရသူနှရွက်ကိုနှရွက်ရှိသူနှရွက်ကိုနှရွက်ပြန်ကြည့်ပေါ့နှရွက်ဆိုတာကအခေါ်ပဲရှိအခေါ်ပဲရှိတဲ့အဲ့ဒီနှရွက်ဆိုတဲ့ဟာဂိမ်ကြီးတော့မာသလားပြော့သလားမာသလားပြော့သလားမသိဘူးချင်းနဲ့သူနှရွက်ကိုနှရွက်ကန်ကြာစမ်းကြည့်တေချာစမ်းကြည့်တေချာစမ်းကြည့်စမ်းကြည့်တဲ့အချိန်မာသလားပြော့တာလားအေးပြောတယ်ပြောတယ်ဟုတ်ပြီဟုတ်ပြီအဲ့ဒီပြောတာငါလားသူလားယောက်ျားလားမိန်းမလားယောက်လားဘာယောက်လဲပထမယောက်အဲ့လိုမျိုးသဘောဒါမှရှင်းတယ်တကယ်တော့ယောက်ျားမိန်းမဆိုတာအခေါ်သက်သက်ပဲစစနာတော့ဓမ္မယုံကဥပမာပေးထားအခုတကယ်ပြနေတာနဖူးဆိုတာကပညာတကယ်စမ်းကြည့်တော့မာတာမာတဲ့သဘောကဘာလဲတော့ပထမပထမကဘာလဲတော့ယောက်ဟုတ်လားနှရွက်ဆိုပြီးတော့စမ်းကြည့်လိုက်နှရွက်တွေ့တာလားပြောတာတွေ့တာလားပြောတာတွေ့တဲ့ဆိုရင်အဲ့ဒီပြောတဲ့သဘောကငါလားသူလားဒါမှမဟုတ်လို့နှရွက်မလားဒီစီစီဟောလို့နှရွက်မရှိဘူးယောက်ဘာတဲ့တော့နှရွက်ဆိုတာအခေါ်ပညာနှရွက်ဆိုတာအဲ့ဒီပညာရဲ့နောက်ွယ်မှာပါရှိနေတယ်လေปรมัตถ์ tin na ye nok kwe ma ba shi ni de le paramat shi ni de kha brahma so da san ta lu ya de kain ji do pyo ni pyo da ba tu de do yok ba yok le pathuwi yok a ko nong pathuwi ji be a ri na phu pya yin a da ti bi mi mi ro ye myet na so da le de ga ma shi bu myet na so da ga myet na so da a paw a myin ya de tat ma tha de tat ma che ye myet na lo kwe ji la hm ဘယ်လိုပြောချောတယ်မချောဘူးလားချောတာလားလာလုံးချောတာပြောတာမဟုတ်ဘူးစမ်းကြည့်လို့ချောတာကိုပြောတာအထင်လည်းမနေမဲ့သူကသူကကိုကိုအထင်ကြီးအောင်လည်းလောက်ပေးသလိုဖြစ်နေအောင်ခမျက်နှာကိုစမ်းကြည့်တဲ့အခါကျတော့မျက်နှာတွေးရတာလားချောတာတွေးရတာလားချောတာငါလားသူလားယုံလားမျက်နှာလို့ခေါ်တာကပညာပြောစမ်းပါလေတော့ချောတဲ့သဘောလေးကပါလေတော့ပရမယုတ်ပရမပြောစမ်းပါလေတော့ကဲနားလည်သွားပြီဒါကအပြင်အပေါ်အရန်ကြောလေးမှပြောတာပေါ့ဒါပရမဒါဆိုရင်မျက်နှာဆိုတာအခေါ်သက်သက်ရှိလို့ပညာအဲ့ဒီပညာကိုမလိုရမှာလဲခွာထုတ်ကလေးရတရားထိုင်တဲ့အခါဒါနဲ့တော့သွားမလိဖွာနဲ့ဥစဉ်တောင်းပန်ရစီကြအဲ့လိုဖွာရတယ်ကျုံမဟုတ်ဘူး
အဘိညာနဲ့ဒိဋ္ဌိခွာလို့ပြောလို့ဦးဇင်းခုနကကြိုင်တာပရိတိုင်းနဲ့တော့ခွာပလဲလို့ရှိကူနေအောင်ပါအဲ့လိုခွာရတာမဟုတ်ဘူးဉာဏ်နဲ့ခွာရမှာဘာနဲ့ခွာရမှာလဲဒေဉာဏ်နဲ့ခွာဆိုတဲ့အခါကျတော့သောထိုင်ကြည့်လိုက်တော့မျက်နာဆိုတာမတွေ့ရတော့ဘူးလေမျက်နာရဲ့မျက်နာလို့ထင်နေသေးတယ်အဲ့ဒီအချင်းများတိုင်းချင်းမျက်နာလို့ထင်နေတာမရှိတာကိုအရှိလို့ဟုတ်ထင်တာကိုအဲ့ဒါတိုက်ချီပဲတကယ်ယူဆောင်ရှိမျက်နာလို့ထင်တဲ့အချင်းစိတ်ပြီးပါတယ်တော့တိုက်ချီမျက်နာဆိုတဲ့အရာလေးတွေကနာမည်အဲ့ဒီနာမည်ကိုခွာပြီးတော့အဲ့ဒီနာမည်ရှိတဲ့နေရာရဲ့အောက်မှာရှိတဲ့ရုပ်ကိုဉာဏ်နဲ့ကြည့်လိုက်ကြွားကြည့်ရရှိမောစီမောစီတွေမှာပေါ့အဲ့ဒါမှပရမစေအဲ့ဒါပညာလားပရမလားသူများပြောထားတာလားတကယ်ရှိနေတာလားရှိနေတာကနာလားယုတ်လားမျက်နှာမှာတစ်ခါပြန်ရွက်စီရွက်စီရွက်စီဖြစ်နေတယ်လေရွက်စီရွက်စီရှိတဲ့အချိန်မှာအဲ့ဒီရွက်စီရွက်စီကိုမကြည့်ပါမျက်နှာလို့မထင်ပါနဲ့မျက်နှာလို့ထင်ရင်တိုက်ချင်းမျက်နှာလို့ထင်ရင်ရွက်စီရွက်စီလေးတွေကိုသိနေတဲ့အဲ့ဒီရွက်စီရွက်စီကဘာတဲ့တုံးဆိုရွက်စီရွက်စီသိနေတာကဘာတဲ့တုံးညာရွက်စီရွက်စီကိုသိနေတာကညာတိတ်ချဖြစ်အောင်လုံနေတာလားညာဖြစ်အောင်လုံနေတာလားညာဖြစ်အောင်လုံနေတယ်ဆိုရင်မျက်နှာကိုသိရမှာလားရွက်စီရွက်စီကိုသိရမှာလားရွက်စီရွက်စီကဘာတဲ့ဘရမရွက်စီရွက်စီကဘာတဲ့ပရမမစေစေတသိက်ရုပ်လို့ရှိတဲ့အတွက်ကြောင့်ဘာပရမပါလဲဗျာရုပ်ပရမဘာပရမတော့ရောစီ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 တင်ဖြစ်နေတာကရုပ်အလကောင်းတစ်ခုရှုပ်လေထုတ်လိုက်ပြီးတစ်ခုကဘာလဲတုံးဆိုစိတ်ပြောစမ်းပါလေတော့စိတ်နဲ့နှမ်းပြီးအတူတူပဲခြားပါတော့ဘာနဲ့ပါအတူတူလဲဒါဆိုရင်နာယောက်ဒါပဲရှိတာပေါ့ယောစီယောစီယောစီနဲ့ကယောက်ပရမယောစာယောက်ပရမယောက်ပရမအဲ့ဒါကိုတိတိတိနေတာကနာပရမဟုတ်လားယုံနဲ့စိတ်နာနဲ့စိတ်အတူတူဖြစ်လို့အခုနာမယ်တခါလုံးပြောင်းပလိုက်ဘယ်လိုပြောင်းပလိုက်တော့ဆိုရင်နာဟုတ်လားယောစီယောစီကဗါတဲ့တော့ယောက်အဲ့ဒါကိုတိတိနေတာကနာတမဲ့ခန္ဓာကိုယ်ထဲမှာဗာနဲ့ဗာပဲရှိတာလေယုံနဲ့နာအဲ့ဒီယုံနဲ့နိုင်ကိုငါသူတပတ်ယောက်ချမိတ်မလို့ခြင်းနေဆိုရင်ဗာတဲ့လေတိုက်ချီယုံနဲ့နာမဲရှိတာကိုယုံနဲ့နာမဲလို့သိတာကညာရှင်းသပြီရှင်းသပြီမရှင်းလဲရှင်းလားလားဒါဆိုရင်ယုံနာနှစ်ခုကိုညာတစ်ခုနဲ့ကြည့်ပြောစားကဲအဲ့ဒီတဲ့ပုံပြီးထင်ရှားအောင်မိမိတို့ဝင်လေထွက်လေလို့လုပ်နေတာအဲ့ဒီဝင်တဲ့လေနဲ့ထွက်တဲ့လေကဘာလဲယောက်ဝင်တဲ့လေနဲ့ထွက်တဲ့လေကဘာတဲ့တော့ယောက်အဲ့ဒါကိုတိတိတိနေတာကနာဒါဆိုရင်ယောက်နဲ့နာဒါပဲရှိတာဟုတ်ဘယ်မှာလဲယောက်ချာရှာကြည့်နော်ဘယ်မှာလဲမိမရှာကြည့်စမ်းမရှိဘူးမရှိဘူးလို့ပြီးသွားပြီမရှိဘူးလို့ပြီးသွားပြီတခါမိမိတို့ရဲ့ရင်ထဲကိုတခါတရံကြည့်လေဦးခေါင်းရဲ့ခါရဲ့ခြေရဲ့လက်ရဲ့လို့မြင်နေတာခေါင်းခါခြေလက်ကိုဘာလို့ရမှာလဲဖယ်ထုတ်ပလိုက်အောင်ဘာလို့ရမှာလဲအဲ့ဒီခေါင်းခါခြေလက်ရဲ့နေရာရဲ့အောက်မှာတခါပြန်ကြည့်လေယွာစီယွာစီမွာစီမွာစီလို့တွေ့ရမှာပေါ့နေ့လေထိုင်တဲ့အချိန်ကကြတော့မိမိထိုင်ဖာမြိုင်းရင်ခုံအောင်ကဘူးတယ်အောင်တယ်စူးတယ်တခုခုပေါ့ဘူးတယ်ဆိုရင်ဘူတာလေးတွေကိုကြည့်ရမယ်ခုံဘူးတယ်ငါခုံဘူးတယ်ပေါ့ဘာဘူးတာတော့ငါခုံဘူးတယ်ငါခုံဘူးတယ်ဒါအတတိအတူတူလို့ပေါ့ငါဆိုရင်တိုက်ချီခုံဆိုရင်ပြင်းတာတိတ်ချင်းနဲ့ပြင်းတာကိုကတ်နေရင်ဗရမမြင်အောင်ပါလားမြင်ပါဘူးတိတော့အဲ့ဒါငါခုံနာလိုက်တာငါခုံနာလိုက်တာဟာဒီလို
ဒါဆိုဒိဋ္ဌိနဲ့ပညာကိုဖဲ့ခွန်းဘာမတ်တစ်ခုခုကိုတွေ့အောင်ရှာပြောစမ်းပါလေတော့ဒိဋ္ဌိနဲ့ပညာကိုဖဲ့ခွန်းခန္ဓာပရမတ်တစ်ခုခုကိုတွေ့အောင်ရှာအခုဘူးနေတယ်ခေါင်းအောင်မှာဘူးနေတာဘူးတာပဲသိရယူးယူးလေးသိရခုံငါလို့လောက်ရင်ဒိဋ္ဌိခုံလို့လောက်ရင်ပညာဒိဋ္ဌိနဲ့ပညာအဲ့ဒီနှစ်ခုသည်ဘွားရမှာလားဖယ်ရမှာလားဖယ်ထုတ်လိုက်ပြီဆိုရင်ဘူတာကိုပဲသိပါဘူတာသည်ပရမအဲ့ဒီပူတဲ့သဘောလေးဟာဘာလဲယောပရမပြောစမ်းပါလေပထမတော့အဲ့ဒီပူတဲ့သဘောကိုသိရမယ်နောက်တော့အခါကျတော့အဲ့ဒီပူတဲ့သဘောလေးတွေအစင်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 ပြောင်းလဲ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 သွားပြောင်းလဲပေါက်ပြန်သွားတာအမျိုးမျိုးပြောင်းလဲနေတာကိုအဲ့ဒါဆိုရင်ဒီပရမတ်သဘောဟာကြည်တန့်နေတာလားလှောက်ရှားနေတာလားအငြိမ့်နေတာမရှိဘူးနော်အေးပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်အဲ့ဒါလိုရှိနေတာသူညာကထူဘိန်းတုံးအနေလို့အတုံးခဲနေနေတာရှောင်းပြောင်းတော့နော်လှောက်ခံများလို့ဒီတို့အတိညာရှင်းလိုက်အဲ့ဒါဖြစ်နေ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 တာပေါ့ဒါဆိုရုပ်ဒီမြဲသလားမမြဲဘူးလားမမြဲပါဘူးအေးအဲ့ဒီအချက်ကြည့်ရမယ်ဓမ္မကလည်းဘာဖြစ်မလဲဆိုညာဖြစ်မှာဘာဖြစ်မလဲကဲဒိဋ္ဌိနဲ့ပညာကိုဖယ်ပါငါဆိုတာဒိဋ္ဌိခုံဆိုတာပညာခုံဆိုတာတကယ်ရှိတာလားမရှိတာဘူးလားဆိုတော့ကိုယ့်ကိုစစ်စစ်ကြည့်နော်ခုံဆိုတာတကယ်ရှိတာလားအခေါ်သက်သက်ရှိတာလားကြည့်တဲ့အခါမှာခုံတွေ့တာလားပူတာအိဒါတွေ့တာလားအဲ့ဒီပူတာအိဒါဒီဒိညာလားပရမလားပရမကဘာပရမဘာလဲဗျာယောပရမအဲ့ဒီပရမကိုသိတာလဲမိမိတို့ကဘာလို့ရမှာလဲဝိပဿနာရှုရမှာရှုတဲ့အခါကျတော့အဲ့ဒီမှာယောပရမဟာပူတဲ့သဘောဟာဗာလဲတော့ယောပရမအဲ့ဒါကိုတီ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 နေတာကနာမ်ပရမတန်ဆိုလို့ရှိရင်ဘူတဲ့သဘောလေးကယုံတီနေတာကနာမ်ယုံနာမ်ဓမ္မတပအချပါရှိသေးတော့ငါလို့ရှိလားသူလို့ရှိလားလာတာချောတာဟုတ်ပါရဲ့ဘောင်းဘောင်းကဲသူတော်ကောင်းအပေါင်းတို့တော့ပြောပြရင်သဘောပေါက်သွားပြီဒါကယုံနဲ့ဆက်ဆက်ပတ်သက်တဲ့ဥစ္စာကိုပြောတာနာနဲ့ဆက်ဆက်ပတ်သက်တဲ့အရာကိုပြောကြည့်ကြအောင်နာနဲ့ဆက်ဆက်ပတ်သက်တဲ့အရာကြတော့ယုံနှစ်ခုတိုက်လို့စိတ်တစ်ခုပေါ်တာပြောစမ်းပါလေတော့ယုံယုံချင်းတိုက်တဲ့အချိန်ကကြတော့စိတ်တစ်ခုပေါ်တယ်ပေါ့ဗျာစိတ်တစ်ခုပေါ်တဲ့အချိန်ကကြတော့ဥပမာဆိုပါစို့ဉာဏ်လုံးလေးမိုက်ထားမိုက်မိုက်မိုက်ဒီဉာဏ်လုံးကဉာဏ်လုံးမိုက်ပလင်ပေါ်ဖုံးကြီးနေရတာပါလို့လို့မနေရတာအလုပ်လေးတော့ပြည့်ရောရမှာပေါ့ဖွင့်ကြည့်လိုက်စားပလင်ဘောဖုံးကြီးမနေရဘူးလက်နေရပလင်ဘောကဖုံးကြီးကအစင်းမိမိမျက်လုံးထဲမှာရှိတဲ့မျက်ခွန်လေးဖွင့်လိုက်တဲ့အခါမျက်လုံးအကြည့်လေးပေါ်လာအဲ့ဒါကမျက်လုံးအကြည့်အဲ့လိုနှစ်ခုတိုက်လိုက်တဲ့အခါဖုံးကြီးပဲလို့နာစိတ်မပေါ်ဘူးလားမျက်စိလုံးအကြည်လေးကလည်းယောက်ဖုံးကြီးဆိုတဲ့အသွင်တန်တိုင်းကလည်းပဲယောက်အဲ့ဒီယောက်ယောက်ချင်းတိုက်လိုက်တော့ဘာပေါ်တာလဲနာစိတ်ဆိုတဲ့တစ်ခုပေါ်တာယောက်နှစ်ခုတိုက်လို့စိတ်တစ်ခုပေါ်တာပြောစမ်းအေးဒါဆိုရင်ပေါ်တဲ့အချိန်မှာမျက်လုံးနဲ့တည့်တဲ့အချိန်ပဲပေါ်တာ။ဟိုဖက်နေနေရွှေကြီးစမ်းရွှေရွှေဘုံကြီးပေါ်သေးလား။ဘာကြီးပေါ်နေတော့ဖယားကြီးလည်းဟောဘုံကြီးဆိုတဲ့အတိမရှိတော့ဘူး။ဖယားဆိုတဲ့အတိမရှိတော့တယ်။ဒါမှလည်းဆိုအာယုံကြောင်းသွားလား။အာယုံကမှလည်းဆိုအပြင်ကမြင်စရာအာယုံမျက်လုံးလေးနဲ့တည့်ရတည့်ရမြင်သွားတာပဲ။ဥပမာဆိုရင်ဟိုဟုတ်နိုင်ရဘက်ကတိဒီဘက်ကနေဒီအပေါ်က၃ဒီတိုင်ကဒီဘက်က၄ဟုတ်ပဲနိုင်ရ၅လို့နံပါတ်စဉ်အတိုင်းကြည့်ကြည့်တဲ့အချိန်ကကြတော့တိကိုမြင်ပြီးမှဟုတ်ပဲနည်းနည်းဆွေးလိုက်မှနေကိုမြင်နေကိုမြင်ပြီးတော့မှဟုတ်ပဲနည်းနည်းဆွေးမှ၃မြင်
သုံးဦးနည်းနည်းရှိပြီးမှဟုတ်ဖက်က၄ဦးနည်း၄ဦးရှိလိုက်ပြီးတော့မှဟာအဲအဲအဲတစ်ခုချင်းစီတစ်ခုချင်းစီအဲ့လိုမြင်မှတာပေါ့အဲ့ဒါဆိုရင်ဒီမြင်နေတဲ့အချိန်မှာနေ့အသည့်ရှိရလားမရှိဘူးနည်းနည်းလေးရွှေလည်းလို့မိလို့မြင်လာတဲ့အချိန်မှာတိအတိရှိသေးလားဘာအတိဖြစ်သွားသလဲဗျာနေအတိဖြစ်သွားမျက်လုံးဟုတ်ပဲလေးနည်းနည်းရွှေလိုက်တော့သုံးတွင်မယ်သုံးမြင်တဲ့အချိန်မှာနေဆိုတာရှိသေးလားနေမြင်တဲ့အတိမရှိတော့ဘူးအခုပြောတာမြင်တယ်မလားစကုထဲဖန်ပြီးရတာနင်တို့မြင်တာကိုခွဲမောပြရင်ခွဲပဲမြင်လို့စတဲ့ချုံလို့ခုမှန်ပြီးပြောတာခန္ဓာထဲမှာလည်းမှန်ပြီးကြည့်ရတာကိုအဲ့ဒီကသုံးဆိုတဲ့ကဏ္ဍကိုကြည့်လိုက်စကုထဲမှာထင်ရလားချပြောမှချပြောမှဟိုတော့တော်ယူမှနေမသိသေးဘူးအဲ့လိုပြောကြတာအတော်ဆိုးတဲ့တော်ယူမှငါအမျိုးတွေဟိုဘက်နာယာမနံပါတ်၁ကဏ္ဍချုံးမယ်ဒီဘက်ဒိန်ကနေ့ကဏ္ဍချုံးမယ်ဒိန်ကနေ့ဖြစ်သွားပြီပေါ့နေ့ကဏ္ဍကြီးကြီးပေါ့စကူတဲမှာဖန်တီးကြည့်ဟုတ်ပန်းဆွဲမှာသုံးကဏ္ဍထုံးမယ်ဗျာဒီဘက်တိုင်မှာ၄ကဏ္ဍထုံးမယ်ဟုတ်ဘက်တိုင်နာညာအတော်လှမ်းနေမှာ၅ကဏ္ဍထုံးမယ်နံပါတ်၄ဆိုတဲ့ကဏ္ဍကိုလမ်းကြည့်လိုက်တဲ့အခါနေအသိရှိရလားရှိပါဘူးဒါဖြင့်နေကိုကြည့်လိုက်ပြီဗျာတိအသိရှိသေးလားရှိပါဘူးဒါဖြင့်အဲ့ဒီမှာနေကိုကြည့်လိုက်တဲ့ဗျာနေကိုကြည့်ပြီးတော့မျက်လုံးလေးရွှေ့လိုက်သုံးမမြင်ရဘူးလားသုံးနေတဲ့အချိန်မှာနေရှိသေးလားအေးဟုတ်ပြီဒါဖြင့်အဲ့ဒီသုံးရနေခုခဲလေးနည်းနည်းရွှေ့လိုက်ချမ်းပါမြင်ရမှာလဲလေးစကူတဲ့စကူတဲ့ဖန်ရတာလေးကိုမြင်တဲ့အချိန်မှာသုံးရှိသေးလားအေးတခါလေးရနေပြီခုခဲကိုနည်းနည်းရွှေ့လိုက်စမ်းပါမြင်ရမှာလဲငါမြင်ရမယ်ငါမြင်တဲ့အခါမှာလေးရှိသေးလားလေးဆိုတဲ့အတိမရှိတော့ဘူးဒါဆိုရင်စိတ်ဒီနှစ်ခုပြိုင်ပြီးမဖြစ်ဘူးလို့ပြောလို့တာတခုပြက်ပြီးမှတခုဖြစ်ရတာတခုပြက်ပြီးမှတခုဖြစ်စိတ်ဆိုတာဘလောက်များတယ်ပဲပြောပြောနှစ်ခုဖြစ်ပြီးဖြစ်ရုံထုံးဆောင်မရှိဘူးနားလေရလားဒီကစိတ်ကသံမယုတ်တာလို့ဆိုတာကိုတကယ်ဥစ္စာဆရာဒါပေမဲ့စိတ်ရဲ့ဖြစ်စဉ်ဟာတအားညာတော့တယ်ညာတဲ့အချိန်ကကြတော့ဘာဖြစ်နေသလဲဆိုအများကြီးမြင်ရတယ်လို့ထင်နေတာမဟုတ်ဘူးမဟုတ်ဘူးတခုပြက်ပြီးမတခုမြင်တယ်စိတ်ဖြစ်စဉ်ဘလို့မြတော့ဆုံးကတိတသိက်လက်ဖြောက်တစ်ချက်တီးတဲ့အချိန်ကတိတသိက်ဖြစ်ပြက်တယ်ဘလို့ရှိသလဲကတိတသိက်အဲဆိုမမြအောင်လက်မြန်လာလားဘယ်ရှုပ်ကုန်ပါလဲအမေနည်းနည်းလေးနည်းနည်းဟောဖို့အရေးရတော့နောက်ပြန်ပြန်ဆုံးရတယ်မနေနဲ့ဆာငါဟောပလိုက်ပြည့်စရာလေးထည့်လိုက်တာနဲ့ခေါမှုကုန်တာပြည့်စရာဆက်နေတယ်ဆိုဘာစရာကြောင့်မသိဘူးစောစောအပြောတဲ့ဥစ္စာတည်တယ်မလားမျက်လုံးနဲ့တည်ရတည်ရတည်ရမြင်ပါတာပဲ။အော်ဒီကိုမြင်တဲ့အချိန်မှာနေအတိမရှိဘူး။နေကိုမြင်လိုက်တဲ့အချိန်မှာတည်အတိမရှိတော့ဒါဆိုရင်မပြောင်းလဲနေဘူးလားပြောင်းလဲနေတာ။အကျောင်းတိုက်ဆိုင်တယ်လို့ပေါ်နေတယ်။အကျောင်းတိုက်ဆိုင်တယ်ဆိုတာကစောစောနှတုံးကကနာဆိုတဲ့နံပါတ်1နဲ့မိမိမျက်လုံးအကြည့်နဲ့ကနာဆိုတဲ့နံပါတ်1နဲ့မိမိမျက်လုံးအကြည့်နဲ့နေခုသည်ရုပ်ရုပ်ချင်းတိုက်တာဘာဘာချင်းတိုက်တာလဲရုပ်ရုပ်ချင်းကနာလည်းပါတယ်တော့ရုပ်မျက်စိအကြည့်အားလည်းပါတယ်တော့ရုပ်အဲ့ဒီကနာနဲ့မျက်စိနဲ့တည့်နေတဲ့အချိန်မှာတိတ်ကနိုင်ပဲလို့သိတာကပါတယ်တော့စိတ်ဒါဆိုရင်ရုပ်နှစ်ခုတိုက်လို့စိတ်တစ်ခုပေါ်ပြောစမ်းပြောစမ်းပါတယ်တော့အတိကတပြောတာနဲ့လို့နားလည်ဖို့ရွေ့လွယ်တာမဟုတ်ဘူး။တမင်အဲ့ဒီတက္ကနာနေပြီးနေကိုရွှေ့လိုက်ရင်ကျင်းမြင်သေးလား။ဒါဆိုရင်တက်ကိုပြီးတဲ့အသည့်စိတ်လည်းပျောက်သွားခဲ့ပြီးပြီ။မျက်စိမမြင်တော့တာနဲ့နော်။မပျောက်သွားဘူးလားပျောက်သွားသလား။နောက်ထပ်ပေါ်လာတဲ့နေကနာဆိုတာကအသည့်အသိပေါ်တာ။အဲ့ဒီကနေမျက်လုံးတစ်ချက်လေးရွှေ့လိုက်တာသုံးကနာမပေါ်လားပေါ်မှာလား။ပေါ်တဲ့အချိန်မှာနေကနာကိုပြီးတဲ့သည့်စိတ်လေးတွေရှိသေးလား။မချုပ်သွားဘူးလားချုပ်သွားလားနှစ်ကနန်းချုပ်ပြီးမှသုံးကနန်းကိုတည်တဲ့စိတ်ပေါ်လာတာရှင်းပြီအဲ့ဒါဆိုရင်စိတ်ပြီးတည်လိုက်ပြဲ့လိုက်ဒီလိုဖြစ်နေတယ်ဘယ်လိုဖြစ်နေတာလဲအာတည်လိုက်ပြဲ့လိုက်အရင်အပြင်ကနေအာယုံတွေပြောင်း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 သွားတာအရင်ကတော့အာယုံပဲပြောင်းသွားတာတည်မယ်စံကြယ်စည်းသွားတယ်လေစံကြယ်စည်းသွားတဲ့အခါကျတော့အဲ့ဒီလမ်းကနေအောက်ကနေကြည့်လိုက်ကြည့်โอ้ยๆๆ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 ๆ
ဆံကြာပြီးလေလုံးမချင်ရဘူး။အော်လာပြီးနေတယ်လို့ထင်နေရတယ်။အဲသူကဘာလို့လဲဆိုတော့အော်အာယုံကိုကြော်ဖြတ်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 သွားနေတာ။အဲ့ဒီအချိန်ကကျတော့ပြီးနေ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 တယ်လို့ထင်ရတာ။ထင်တဲ့အခါကျတော့အဲ့ဒီအောက်မှာရှိတဲ့အာယုံတွေကတခုပြီးတခုတခုပြီးတခုတခုပြီးတခုပြက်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 ကြော်ဖြတ်သွားတာပေါ့။ကြော်ဖြတ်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 သွားတဲ့အခါကျတော့ရက်ခနဲရက်ခနဲရက်ခနဲဆိုတော့ကိုအတိကအဲ့ဒါကိုရက်ခနဲလို့မသိနိုင်ဘူးလား။အဲ့တော့အပေါ်ကနေပြီးတော့လမ်းကကြော်ဖြတ်ကြော်ဖြတ်သွားတဲ့အရာကယုတ်ချက်ခနဲ့ချက်ခနဲ့ချက်ခနဲ့တည်နေတာကနာဒါဆိုရင်အဲ့ဒီနာနေလိုက်လိုက်ပြနေတယ်ပေါ့ယထာစီးတဲ့အခါတည်ဦးလားတည်ပါလမ်းနဘေးပတင်းပေါ်လေးဖွင့်ပြီးတော့မှကြည့်လိုက်တော့ဟောကြိတ်ကြိတ်တိပင်ဟာချက်ခနဲ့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 တည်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 နေတာလားဒါဆိုဒီအပင်ကအာယုံပြက်ပြက်သွားရင်အတိလည်းပြက်ပြက်သွားအာယုံပြက်သွားရင်အတိပြက်သွားအာယုံပေါ်လာရင်အတိပေါ်လာကဲကောင်းပြီအဲ့ဒါဆိုရင်အပြင်ကမြင်စရာအရှင်းသည်ပါတဲ့တော့ရောမြင်စရာအရှင်းသည်တရားမြင်စရာအရှင်းနေဆိုတာကတော့ရောတောင်တွေရောသစ်ပင်ရောမျက်စိနဲ့မြင်လို့ရတဲ့အရာအလုံးသည်ဓလုံးထဲချုံလိုက်ပါတဲ့တော့ရောအဲ့ဒီထဲမှာဓလုံးထက်ထက်အောင်မယ်အာယုံပြောစမ်းပါလေတော့အာယုံအရှင်းရောက်ပြောစမ်းအာယုံအာယုံအရှင်းရောက်အဲ့ဒီအာယုံအရှင်းရောက်ကနေပြီးတော့မိမိရနေဟိုဘက်ကိုကြော်ဖြတ်သွားတယ်ဆိုရင်တိပင်ကနှစ်ပင်နဲ့မှတပင်ပြီးတပင်တပင်ပြီးတပင်ပန်းပင်လေးတွေစိုက်သွားကိုကနေပြီးလမ်းတစ်ပင်ဖြတ်သွားကြည့်ပါလားအဲ့ဒီအာယုံကနေပြီးတော့မှအရှင်းအာယုံဆိုတဲ့ရုပ်တရားကိုကြော်ဖြတ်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 လိုက်ပြီးမယ်အတိတွေလည်းပဲတတိပြီးတတိပြီးတတိပြောက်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 သွားတာလေသဘောမပေါ်လားပေါ့ဗလားပထမကပါပြောင်းလဲသွားတာကိုသိရမလဲဆိုရင်အာယုံရုပ်ပြောင်းလဲသွားတာကိုသိရနောက်နောက်ချက်တော့အဲ့ဒီမှာအာယုံပြက်ပြက်သွားတာကိုကျော်ဖြတ်ကျော်ဖြတ်သွားတာကိုအတိရလည်းပဲပြက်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 သွားတဲ့အရာကိုမြင်အောင်ကြည့်သဘောပေါက်လားဒါဆိုရင်ပါတဲ့တော့ရုပ်နှစ်ခုတိုက်လို့စိတ်တစ်ခုပေါ့အဲ့ဒါကအခုပြောတာသဘောပေါက်တယ်မလားပေါ်ပါလေနားလည်တယ်မလားအေးဒါကမျက်စိနဲ့အရှင်းနဲ့တိုက်တော့ဉာဏ်ဆိုင်ပေါ်ပြောစမ်းဉာဏ်ဆိုင်ပေါ်သွားပြီနောက်အတန်နဲ့နာအတန်ဆိုတာလည်းပဲအာယုံရုပ်ပြောစမ်းနာမှာအကြည့်မရှိဘူးလက်ရှိတာအဲ့ဒီနှစ်ခုတခါတည်းလာပြီးတော့တိုက်လိုက်တယ်ချိခိုက်ပြီးတွေးတိုက်လိုက်တဲ့အချိန်မှာကြားဆိုင်ဆိုတာပေါ်လာအခုဘုန်းကြီးတရားပေါ်နေတာအခုကြားသေးလားဟမ်ကြားပါပြီခေါ်တဲ့အခါကြားတာပေါ့မဟုတ်တော့ဘူးဆိုရင်မကြားတော့ဘူးလေအဲ့လိုပေါ့အဲ့လိုပေါ့အဲ့လိုပေါ့အဲ့ဒါနေလေကြတော့တရားနာတဲ့အချိန်ကကြတော့ဘယူဆိုင်ကြအဲ့ဒါဟိုခွေတဲ့ကနေပြီးအတန်တလုံးချင်းတလုံးချင်းပျောက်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 သွားတာကိုအဆအဦးဆုံးကအဲ့လိုခက်ခါအတန်တလုံးချင်းတလုံးချင်းတလုံးပေါ်လိုက်တလုံးပြက်လိုက်တလုံးပေါ်လိုက်တလုံးပြက်လိုက်တလုံးပေါ်လိုက်တလုံးပြက်လိုက်ရှေ့ကပြက်ပြက်သွားပြီးတော့မှနောက်ကအဆထူလိုက်ပေါ်လာတာတဏ္ဍကြီးဆန်ထက်ကနေရှိတဲ့အဲ့ဒီမှာတဏ္ဍထက်ကကြီးဆန်လို့တန်းလို့ချက်ပြက်လိုက်လာဝိုင်းလမ်းဒီပါ့ပြက်လိုက်တဲ့အခါရှေ့ကကြီးဆန်းတတော်ခံနေတော့အတော်ထွက်လို့မရစကလုံးကလည်းပဲဒုတကတကမတွေကိုပြောပြနေတယ်ပထမတလုံးထွက်ပြီးမှနောက်တလုံးလိုက်ထွက်ရတာအဲ့ဒါကြောင့်ဘီဘီသတ္တာဆုံးလို့ရတာပေါ့ဆုံးလို့ရတဲ့အခါကျတော့အဲ့ဒီမှာအကင်းကြီးရှေ့အလုံးများခံနိုင်မယ်ဆိုရင်ဗုဒ္ဓံတရဏကိစ္စမျိုးဘောမဟူရံအလုံးနေမှာပေါ့မမြဲဘူးလို့ပေါ်ပြောပြနေရတာအဲ့ဒါတလုံးထွက်ပြီးတော့မှတော့တလုံးထထွက်ရတယ်တလုံးထွက်ပြီးတော့မှပြောစမ်းပါလေတော့ရှေ့တလုံးထွက်ပြီးမှတော့တလုံးပေါ်ရှေ့တလုံးထွက်ပြီးမှအေးအဲ့လိုပေါ်ရတာအဲ့ဆိုရင်ပြဲလိုက်ပေါ်လိုက်ပြဲလိုက်ပေါ်လိုက်ပြဲလိုက်ပေါ်လိုက်ဒီလိုမဟုတ်ဘူးလားဟုတ်သလားဘုန်းကြီးပစာပဲကြည့်ပါလားနှုံးစီနှုံးကြီးယူပါစီယူပါစီနဲ့တော့တခါယူစီဆိုတော့အတန်းတစ်ခုပေါ်လာတာပဲတခါလုံးစီဆိုတော့အတန်းတစ်ခုမပေါ်လာဘူးလားပေါ်လာတာလား
ဒီပေါ်လာတဲ့အချိန်ပေါ်ပြီးတော့မှစက်တိတ်မြဲနေသလားပြက်ပြက်သွားသလားပြက်သွားတဲ့ဒီအပန်းပြက်ပြက်သွားတဲ့ဆိုရင်အကဲခတ်ကြည့်ရမယ်ကြားတဲ့အသည့်လည်းပဲပြက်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 သွားဘုံကြီးဟောတဲ့တရားမှနဲ့တရားဓမ္မတို့ရဲ့နားထဲကိုလာမရက်ခောက်လိုက်ရက်ခတ်တာလားရက်ခတ်လိုက်တဲ့အချိန်ကကျတော့အဲ့ဒီမှာအသည့်ဆိုတာဖြစ်လာဘာအသည့်လဲဆိုကြာသည့်ပြောစမ်းပါလေတော့အဲ့ဒါဆိုရင်အပအာယုံကလည်းယုံနာအချီကလည်းပဲယုံဒါဆိုယုံနှစ်ခုတိုင်းလုံးစိတ်တစ်ခုပေါ်ဗာတယ်လည်းပြောစမ်းပါအောင်ဗျာပေါ်ပေါ်ချင်းပြောက်တာပဲအပကပေါ်ပေါ်ချင်းပြောက်ဒါဆိုရင်အတိကလည်းပဲတိတိချင်းပြတ်သွားတယ်အပကပေါ်ပေါ်ချင်းပြောက်သွားတယ်ဒါဆိုရင်အတိကလည်းပဲတိတိချင်းပြက်သွားဒါမှကိုက်မှာပေါ့ပထမကတော့မသိနိုင်သေးဘူးကြီးအတန်ပြက်ပြက်သွားတာကိုအကဲခံနောက်ချက်တော့တဖြည်းတဖြည်းတဖြည်းနဲ့တိတိနေတဲ့ဟာကိုဘေးယူဆိုင်စိတ်ဦးလက်တက်ဖို့ရည်ကြည်တယ်နော်စိတ်ဦးမလက်တိုင်းရှုတော့မထင်ဘူးယောဂီတို့မိမိအနေနဲ့ရုပ်တရားကိုရှုတယ်ဆိုရင်တော့ငါရုပ်တရားကိုရှုတာလားနာမ်တရားကိုရှုတာလားပြီးပြီးပြင်းပြင်းဒီရုပ်နာမ်နှစ်ခုပဲဦးစင်းပြောပါမှာကျန်နေမှာပြောဘူးနားလျှောက်ပုံမှာဆိုလို့အဲ့တော့ပြောရင်လည်းပဲဘူဘူလျှောက်ပုံနဲ့ပဋိစ္စသမုပ္ပါနဲ့ဆိုဘူဝေးတယ်ဒါပဋိစ္စသမုပ္ပါကြီးပဲအခုပြနေတာ။ဟောဒီမှာနာယုသလယတနာလို့ပြောတာ။ဗါရဲတော့နာယုသလဝိညာဉ်နာယုသလယတနာအဲ့လိုပြောနေတာ။အစလို့ပြောရင်တက္ကရီနားမလဲတော့လို့အခုလို့ပြောပြနေတာ။ယုံတစ်ခုတိုက်တော့စိတ်တစ်ခုပေါ်ဆိုမရှင်းတော့လား။ရှင်းသွားတဲ့အချိန်မှာအဲ့ဒီမှာဒီမိမိတို့ဝိပဿနာရှုတော့မယ်ဆိုရင်ဘာကိုရှုရမှာလဲဆိုရင်ရုပ်ကိုရှုတဲ့ပုဂ္ဂိုလ်ချက်တော့အပအာယုံကိုပြက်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 သွားတာကိုခက်ခါမယ်။နာကိုရှုတဲ့အခါကျတော့အဲ့ဒီမှာစိတ်ကိုစိတ်တဏှုပဿနာရှုတဲ့ပုဂ္ဂိုလ်ချက်တော့မဟုတ်တော့ဘူးသူက။အဲ့ဒီရုပ်ကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့အတိကိုရှုရ။ချက်တိလေးဓလုံးပေါ်ပြီးဓလုံးပြောင်းသွား။ပေါ်လာလိုက်ပြောင်းသွားလိုက်ပေါ်လာလိုက်ပြောင်းသွားလိုက်အဲ့လိုဝီဝီတလုံးကနေပြီးတော့မှတော်ချာဟိုမိဆက်တောင်ရှုလို့ရတယ်တော့ပုံတုံတုံဆိုတော့ဒီမှာတိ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 ရှုလို့တော့ပေါ့စောင့်ကြည့်နေအောင်လိုက်မဆရာမလို့တော့တော်တော်ချာဘလောက်ထိကြအောင်သွက်လာသလဲဆိုအပေါ်ကမိုးအောင်ဖောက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 ်ကျနေဒီမှာနေပြီးတော့မှအဲ့ဒါမှတိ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 အများကြီးရပဲအချင်းကြတော့အော်ရှုရင်ရှုရင်ရှုရင်တဲ့ခန္ဓာလေးပေါ့သွက်ခဲ့တာခန္ဓာလေးပြောင်းပြီးတော့အတိပိအတိတိပိတိတိပိတိတိချတိလေးတွေအလုံးဆက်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 နေမာဆိုတာမေးသွားခဲ့တယ်။ဘာမေးသွားတာလဲ။မရှိတော့ဘူးလို့ယူဆတာပေါ့။အဲ့ဒါအဲ့ဒါကြီးပြီးတော့ငါပြောင်းသွား။ငါပြောင်းသွားရင်ဘာသေးသွားတာလဲ။ဒိဋ္ဌိသေးတယ်။ဩ။ဒိဋ္ဌိပွားအောင်လုပ်နေတာလားဒိဋ္ဌိသေးအောင်လုပ်နေတာလား။ဒိဋ္ဌိအခုတော့တို့ယောဂီတွေမရှိနိုင်သေးဘူးပေါ့။အပန်းတလုံးချင်းတလုံးချင်းနေနေလေးအဲ့ဒီအတိလေးတလုံးပြီးတလုံးလေးလေးအချင်းတရားနာတဲ့အချင်းတေချာလေးတည်ယူဆက်အဲဦးစင်းပြောတတ်တာဟောဟုတ်လားလို့ဆိုတေချာစံတာချင်းစံတာကြည့်တဲ့အချင်းကကြတော့အဲ့မှာအသားပထမတော့အသားပြီးနေမယ်နော်အသားအယုံကတလုံးပေါ်ပြီးတလုံးပြောက်သွားတယ်တလုံးပေါ်ပြီးတလုံးပြောက်သွားတယ်ဒီလိုပြီးရင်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 ခရုဆိုင်နောက်ကျအတိတက်ခါချင်းဝေးဝေးတခါချင်းလာဝိဝိတခါထင်လာတဲ့အခါကျတော့တီဗီပြသလိုက်တီဗီပြသလိုက်တီဗီပြသလိုက်ဆိုတော့ချင်အဲ့ဒါစတိစတိထင်လာတဲ့အချိန်ကကျတော့လိုက်မဆရာမလို့ဘူးယုတ်ကြီးတက်တာလုံးလုံးသမင်းစားတဲ့တော့လွယ်သေးတယ်သမင်းစားနေရတာဝါနေရသေးတယ်ကိုယ်စားတာထက်လွယ်တယ်ဗျကိုယ်ကစားတဲ့အခါဦးစရနေပြီးတော့တခါတည်းကိုယ်ကကိုပြန်ဆဲတယ်ဒီကိုတော်တော်ထဲမှာလည်းနေသေးတရားလည်းထင်သေးဒီကုန်းတော်ပြောင်းမပြန်ဘူးအလောကရှုံလုံးလို့အလုံးရှုပ်တဲ့အခါကျတော့အဲ့ဒါတခါတည်းနဲ့ကိလေသာနဲ့ရံတွေ့ရတာပေါ့ဒီတဏအစောက်ဘလောက်တော့ရတယ်ကုအင်းရှိတဲ့နေရာပဲခေါ်သွားဒါပေမဲ့မနိုင်ပါဘူးသူအလုံးကြီးလိုက်ပြရတာပဲခုနကကုလေးပါလေးရပြီးတော့ရှေးလေးပါလေးထည့်ပြီးတော့ပစားထုတ်ဝါရတာနဲ့ထွေးရတယ်ဝါရတာနဲ့ထွေးရတယ်အလုံးရှုပ်လိုက်တာပေါ့အော်တရားရှိတာသက်ပါတယ်ကုထွေးရတာအလုံးလုံးရှုပ်တာသမင်းစားရတဲ့အလူတူပေါ့ပစားတဲ့သမင်းရထည့်ရတာနဲ့ရှင်းရထည့်ရတာနဲ့ဝါပေးရတာနဲ့အလုတ်ကိုရှုံတာဟိုမှာကျတော့အဲ့ဒါပေါ်လာလေးတီးသွားလေးပြတ်သွားလေးပေါ်လာလေးတီးသွားလေးပြတ်သွားလေးပေါ်လာလေးတီးလာလေးပြတ်သွားလေးစတ်ထူစတ်ထူဦးစိတ်ဝင်စားစရာကောင်းလား
တရားတော်စိတ်ဝင်စားနေတာအကောင်းစရာဘာမှမရှိဘူးကိုယ့်ဘက်တရားရည်နေပြီဘလို့ခဲတော့မှမသိဘူးဝေဒနာနဲ့တွေ့နေဦးစင်တည်တယ်ဒါအစာကြီးကိုနောက်ထပ်တော့ဒီလိုလွယ်သွားမှာဝိပဿနာရှုရတာတော့လွယ်တာဘာမှမရှိဘူးနောက်ထပ်နော်အလွယ်လွယ်လေးဖြစ်သွားတာယောဂီတို့အခုအလေးအချင်းနေနေသေးလို့ဖြဲနေတာဒီတင်းနေဖြဲနေတယ်လို့မယ်လို့မအောင်မိနဲ့ချိန်လွယ်သွားမယ်ဆွဲသွားမယ်နော်သဘောပေါက်တယ်မလားဒါဆိုလို့ရှိရင်ဒီနှစ်ခုပြောတဲ့အခုနဲ့ဇာကဘာတဲ့တော့ဘာတဲ့တော့ပထမနံပါတ်၁ကဦးစင်းကပြောခဲ့တယ်လေအရှင်းအာယုံယုံနဲ့ဘာတဲ့တော့အရှင်းအာယုံယုံနဲ့မျက်စိအကြည့်နဲ့တိုက်ရင်ဘာစိတ်ပေါ်တာလဲမြင်စိတ်ပေါ်တယ်ဒါဆိုယုံနှစ်ခုတိုင်းစိတ်တစ်ခုပေါ့ဘာစိတ်လဲပြမြင်စိတ်ဟုတ်ပြီအတ္တအာယုံကဘာတဲ့တော့ယုံအတ္တအာယုံကဘာတဲ့တော့အဲ့ဒီယုတ်တစ်ခုနဲ့နာဆိုတဲ့အချီကဘာတဲ့တော့ယုတ်အဲ့ဒီနှစ်ခုတိုက်လိုက်တဲ့အခါကျတော့ဘာစိုက်ပေါ်တာလဲဈာစိုက်ပေါ်အဲ့ဈာစိုက်ကနာလားယုတ်လားနာလားနာဆိုရင်သူအကြောင်းမဲ့တက်တက်ဖြစ်တာလားအကြောင်းနှစ်ခုကြောင့်ဖြစ်တာလားအကြောင်းနှစ်ခုကဘာတဲ့တော့အတ္တအာယုံဆိုတဲ့ယုတ်ရဲ့နာအကြည့်ဆိုတဲ့ယုတ်ရဲ့ယုတ်နှစ်ခုတိုက်တော့စိုက်တစ်ခုပေါ့ဒါဆိုရင်အကျောင်းကနှစ်ခုအကျိုးကတစ်ခုပြောစမ်းပါတယ်တော့ယုတ်အကျောင်းနာအကျိုးပြောစမ်းအကျောင်းအကျိုးပဲအဲ့ဒါပဋိစ္စသမုပ္ပါပဲတရှင်းနေတာပဲမေတ္တာတိတ်မပြတ်တာလို့ရှုပ်နေတာအခုဒါပါတယ်တော့ပဋိစ္စသမုပ္ပါယုံနှစ်ခုတည်ပါတဲ့တော့အကျောင်းနောက်အသီးစိတ်တစ်ခုတည်အကျိုးဒါဆိုရင်ဘာနဲ့ဘာဖြစ်နေတာလဲအကျောင်းနဲ့အကျိုးဖြစ်အကျောင်းထဲမှာဟောငါသူတပတ်ယောက်ျားမိမပါရလားအကျိုးထဲမှာဟောငါသူတပတ်ယောက်ျားမိမမပါပါသလားမပါဘူးဆိုရင်ဘာဆင်းနေတာလဲဒိဋ္ဌိဆင်းနေတာဘာဒိဋ္ဌိလဲဆိုသက္ကာယဒိဋ္ဌိဘာဒိဋ္ဌိပါလဲဗျဒီအဲ့ဒီသက္ကရာဒိဋ္ဌိဆင်းနေတဲ့အချိန်မှာပါဝင်နေတာလေအသိဉာဏ်ဝင်နေတယ်ပါဝင်နေတာလေအဲ့ဒီအသိဉာဏ်နေပြီဤဒီကအကျောင်းဤဒီကအကျိုးလို့ကွဲကွဲပြားပြားပိမ့်ပိမ့်ချာချာသိနေတယ်ဆိုရင်ဘာပြအောင်ဖြတ်နေတာလေပဋိစ္စသမုပ္ပါဖြတ်နေတာဘာဖြတ်နေတာလဲအဲ့ဒါပဋိစ္စသမုပ္ပါဖြတ်နေတာလေအကျောင်းနဲ့အကျိုးအကျောင်းနဲ့အကျိုးရှင်းကနေရှင်းကနေရှင်းကနေဒီအခုဝင်လေနဲ့ထွက်လေထွက်လေနဲ့ဝင်လေအဲ့ဒါဝင်လေထွက်လေကယုံနောက်ပြီးတော့မှသိနေတာကနာဝင်လေထွက်လေကအကျောင်းသိနေတာကအကျိုးအကျောင်းအကျိုးဒီနှစ်ခုကိုသိနေတာကအဲ့ဒါကအကျောင်းအကျိုးကိုဖြတ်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 နေတာဟုတ်လားဒါဆိုပဋိစ္စသမုပ္ပါမရဘူးလားရတာလားအဲ့ဒါကိုပြောတာဟိုမှာဇာနေမလို့ရှုံနေတာနော်အခုမရှင်းသွားဘူးလားရှင်းသလားကဲကောင်းပြီအချိန်လေးစီပြီဖြစ်တဲ့အတွက်ကြောင့်ယောဂီသူတော်ကောင်းအပေါင်းတို့ကြံရှိတဲ့ဥစ္စာမနှောဝင်နေကြတော့တော့တနေ့စာနာဝဲပြောမယ်အဲ့ဒါဆိုလို့ရှိရင်အခုယောဂီသူတော်ကောင်းအပေါင်းတို့အနေအချင်းစင်းကြံလျှောက်တဲ့အခါယုတ်နံတစ်ခုခွဲပြီးတော့လျှောက်အောင်အဲ့ဒီမှာလန့်ချင်တာကယုတ်လန်းတာကနာအဲ့လိုအဲလန့်ချင်တာကနာလန်းနေတာကယုတ်เนาะဘာလဲတော့လန့်ချင်တာကနာလန်းနေတာကယုတ်နောက်ပြီးတော့ချချင်တာကနာချနေတာကယုတ်ကြွချင်တာကနာကြွနေတာကယုတ်သိအောင်လုပ်မယ်နော်အဲ့တော့နာနေယုတ်နာနေယုတ်အဲ့လိုပဲအရင်ဆုံးခွဲချနေရမယ်အကြောင်းအကျိုးမဆက်တာသိရင်လည်းနော်အဲ့တော့စားချင်တာကနာစားနေတာကယုတ်ဆွန်းဆိုင်လည်းဒီလိုရှင်းရှင်းပြီးတော့စားရမယ်အော်စားချင်စိတ်စားချင်စိတ်စားချင်စိတ်လေးပေါ်နေလို့အဲ့ဒီမှာအေးလက်လေးတွေဟင်းခွဲတွေကလန်းလန်းလိုက်တဲ့အခါကျတော့ယုတ်ဘာနဲ့ဘာပဲရှိတာလဲနာနေယုတ်အဲ့ဒီနှစ်ခုကိုတေးသေးချာချာအကဲခါပြီးသွားတိန်လာတိန်ဇာတိန်သွားချင်တာကနာသွားနေတာကယုတ်ထိန်ချင်နေတာကနာထိန်နေတာကယုတ်လျောင်းချင်အဲလျောင်းချင်တာကနာလျောင်းနေတာကယုတ်အိတ်ချင်တာကနာအိတ်နေတာကယုတ်ထချင်တာကနာထနေတာကယုတ်အဲ့လိုနာနေယုတ်နာနေယုတ်ကိုအစဉ်သဖြင့်ခွဲခြားပြီးတော့ကြည့်နေမယ်ဆိုရင်ပညာကိုလည်းခွာပြီးသားဒိဋ္ဌိကိုလည်းခွာပြီးသားနာနေရုပ်ကိုလည်းသိပြီးသားဖြစ်တဲ့အတွက်ကြောင့်တိတ်ချင်းနဲ့ပြိဏတ်ကိုခွာဗရမတ်ကိုမြင်အောင်ကြည့်ဆိုတဲ့အဲ့ဒီသဘောကိုမိနေတဲ့အတွက်မိမိတို့ဒီထိုးယုံနန္တရားနှစ်ပါးတို့ကိုအစဉ်သဖြင့်ကြည့်ပြီးတော့မှဖြစ်ရှုပြချင်းနဲ့သိမြင်လာပါလိမ့်မယ်ထိုအထိသိမြင်အောင်လည်းပဲကြိုးစားပွားများအားထုတ်ကြပါစေကုန်သတည်း